نحمده ونستعينه ونستغفره ونتوب إليه ونعوذ بالله من شرور أنفسنا ومن سيئات أعمالنا من يهد الله فلا مضل له ومن يضلل فلا هادي له وأشهد أن لا إله إلا الله وأشهد أن محمدا عبده ورسوله سورة بقرة سورة نبأ آية نمبر 132 أعوذ بالله من الشيطان الرجيم بسم الله الرحمن الرحيم يا بني إسرائيل اذكروا نعمتي الذي أنعمت عليكم وأني فضلتكم على العالمين ကျွန်တော်ဒီဆိုတာတော့ကျွန်တော်တို့ပထမရုပ်စာ148နဲ့ထပ်တူထပ်မြားပဲเนาะပထမကျွန်တော်148လောက်တစ်ခေါက်ပါတဲ့အတိုင်းပဲဆိုတော့အဓိပ္ပာယ်ကတော့ဗာလဲဆိုတော့ယဘနီဣသရာအီဆိုတာအေဣသရေတာမီရောတဲ့နော်ဥစကိုရူနေမတယလာဒီအန်အမ်ဒူအလိုက်ကွန်ဆိုတာငါလောရှိမင်းတို့ဘောမှာချီးမြှင့်ခဲ့တဲ့နော်ကျေးဇူးတော်တွေကိုမင်းတို့သတိရကြဝါအန်နီတေကန်ငါအရှင်ဒီဖတ်ဒွလ်တုကွန်အလလ်အာလမီစက်ကြောလာအနန္ဒမှာနော်အားလုံးတဲ့ပို့ပြီးတော့မင်းတို့တွေကိုအဖက်ဖက်ကနေပြီးတော့ငါကချီးမြှင့်ခဲ့တယ်နော်ဒါကျွန်တော်တို့စူရာနှစ်48မှာထပ်တူထပ်မြဒီတိုင်းမဲ့ဆိုထားတယ်เนาะအထပ်ပြီးတော့ဒီမှာအကြောင်းအရာတခုတင်ပြဖို့ရှိတော့ဒီလိုစောက်ပြောเนาะဝတ်တကူရောင်းမှန်လာတက်ချစီနပ်ဆွန်အန်နပ်ဆင်ရှိုက်အားသာဝတ်တကူအတင်းတို့ကြောက်ကြရောင်းမှန်ဆိုတာအဲ့ဒီနေ့ကိုကြောက်ကြအဲ့ဒီနေ့ဆိုတာကြံမဲ့နေ့ကိုပြောတာလာတက်ချစီနပ်ဆွန်အန်နပ်ဆင်ရှိုက်အားဆိုတာလူတယောက်ကလူတယောက်အတွက်ဘာတခုမှလုပ်ပေးလို့မရတဲ့နေ့ပဲတဲ့ဝလာယုတ်ကပါလို့မင်းနာအဒလွန်ဆိုတာကเนาะအဲ့ဒီနေ့မှာသူတူတယောက်ကအစားလဲပြီးတော့ဟလာသူ့ရဲ့အပြစ်ကိုကျွန်တော်ခံပေးမယ်ဆိုပြီးတော့လဲမယ်ဆိုရင်လည်းเนาะဘလောရှိမက်ကသဘောတူလက်ခံမှာမဟုတ်သလိုဝလာတန်ဖောက်ဝါရှဖာအဒွန်ဆိုတာကအဲ့ဒီမှာတူတယောက်အတွက်တူတယောက်ကကြားပြတ်ဝင်ပြီးတော့အတနာခံပေးမယ်ဆိုရင်လည်းလုံးဝအကျိုးရှိမှာမဟုတ်ဘူးတဲ့ဝလာညွန်းစွာတူအဲ့ဒီနေ့ကျရင်အဲ့လူတွေဟာเนาะကိုလို့ရွက်နဲ့အညီဘက်ကိုခံစားဆန်စားမှာဖြစ်တယ်လို့ဘလူးဘလူးမှာဘာမှလုပ်ပေးလို့ရမှာမဟုတ်ဘူးထိုကဲ့သို့ပဲဝလာဟွန်ဂျွန်းဆွာရူဆိုတာအဲ့ဒီနေ့ကျရင်ဘယ်လူရဲ့အကူအညီမှလည်းရရှိမှာမဟုတ်ဘူး။နောက်ဒါလည်းပဲလုံးဝကျွန်တော်တို့148မှာပါတယ်။ထတ်တူနီးပါးချူနေတာပါတယ်။အဲ့ဒီမှာအဒလွန်ဆိုတဲ့စကားလုံးမကွာတယ်။နော်။ဒါဒီဥစ္စာကျွန်တော်နှစ်ခုလုံးစက်တိုက်ပဲ။ဝါအစ်ဇစ်တလာအစ်ဗရာဟိမ။နော်။ငါလောရှိမက်ကစမ်းတတ်တဲ့အခါမှာအစ်ဗရာဟင်ကို။နောက်ရဘ်ဘူဟူဆိုတာအစ်ဗရာဟင်ရဲ့အရှင်ကနော်အစ်ဗရာဟင်ကိုစမ်းတတ်တဲ့အခါမှာတစ်ကလီမာတင်ဆိုတာနော်အချို့ကိစ္စရတဲ့နဲ့ပတ်သက်ပြီးတော့သူ့ကိုစမ်းတတ်ခဲ့တဲ့အခါမှာတဲ့ဖာအတ္တမဟုနဖာအတ္တမဟုနဆိုတာအဲ့ဒီစမ်းတတ်တဲ့အချက်တွေအားလုံးကိုသူကပြည့်ပြည့်စုံအောင်မြင်ခဲ့တယ်ဆိုတော့ဆိုလိုတာကတော့သမွေးစစ်လို့ဆိုတော့နော်သူ့ကိုစမ်းတတ်တယ်အဲ့ဒါတွေအားလုံးကသူကအစမ်းတတ်ခံတဲ့အတိုင်းအပြည့်ဝအောင်မြင်ခဲ့တယ်အဲ့တော့ကားလာတဲ့အလောရှင်ကပြောတယ်အင်းနီຢາອີລູກາລິນນາຊິອີມາມັນສາງາງາຊຽງມောင်ມင်းໂນລູດາດີອືແຕອູຊີນາຍກະອພິປິຫຼົ້ມແຫຼະສຸດໄປໂຕບອກတော့ກ້າລະແຫຼະອິບຣາຮິມອິດສະລາມກະນິບໍ່ວ່າບອກແຫຼະສໍນະວາມິນຊຸຣິຍາດີໂອຊິຈັນເຮົາປິຫຼົ້ມໂຕລະຈັນເຮົາຍູ້ຫນ່ວຍຈັນເຮົາຍູ້ເສດຕາມີດີໂອບາອະລີລູມປິຫຼົ້ມວ່າສຸດໄປຕ້ອງມາແຫຼະຕ້ອງຂັນມາກ້າລະອະລາບອກແຫຼະລາຍະນາລູອະຫະດີຊວາລີມີນဒါပေမဲ့ငါရဲ့ဂရိယာငါရဲ့ဗြိညာဉ်ဟာနော်မြည်သည့်ဇွာလင်လို့ခေါ်တဲ့နော်ဆိုးရုပ်တဲ့လူတွေနဲ့မဆိုင်ဘူးလို့ငါပြန်ပြောခဲ့တယ်။တဘောကကျွန်တော်တို့တရားနော်အလောရှိမြတ်ကဣဗရာဟိမ်အလ္လာဟ်ဆလမ်ကိုပေးမယ်။ဣဗရာဟိမ်အလ္လာဟ်ဆလမ်နဗီနဗီတော်မှထပ်ပြီးတော့အလောရှိမြတ်ကအစံတတ်ခံတဲ့နဗီဒါကြောင့် तू ကပေးတယ်လို့ तू ကလည်းပြောဘာတောင်းခံလဲဆိုတော့ तू ရဲ့သားမီးတွေအနက်ကလည်းဒီလိုပေးပါလို့တောင်းတော့ဘသူပဲဖြစ်ဖြစ်ကောင်းတဲ့လူဆိုရင်အလားပေးကောင်းပေးမယ်။မကောင်းတဲ့လူတော့မပေးဘူးလို့ပြောတာအမကျွန်တော်တို့ပြောရမလားဟာငါ့အဖေကဘလူးငါ့အဖိုးကဘလူးငါတို့မျိုးနွယ်ကဘလူးဆိုတာမျိုးဒီနေရာသာရိုက်ချိုးပြဆိုတော့နဗီတမန်တော်အီဗရာဟင်အလ္လာဟ်ရှိမက်ကစမ်းတပ်ပြီးတော့ချစ်လို့တော့မင်းတို့ငါလူတွေအားလုံးရဲ့เนาะနိုင်ကအဖြစ်နဲ့ငါပြုတ်လုံမယ်လို့ပြောတဲ့ချိန်မှာ तू ကလည်းဘာမဆိုကိုသားသမီးတွေသားမီးတွေလည်းရစေချင်တော့အိုးလာအဲ့လိုမျိုးကျွန်တော်ရဲ့သားမီးကိုလည်းပြေတော်မူပါလို့တောင်းလိုက်တော့ဒါပေမဲ့ငါ့ရဲ့ဂရိတီเนาะလုံးဝဇွာလင်လို့ခေါ်တယ်ငါ့အမိတ်မနာခံလူတွေငါနဲ့ဘာမဆိုင်ဒါနဲ့မဆိုင်ဘူးဆိုပြီးသူကပြောလိုက်တဲ့သဘောကတော့မင်းမျိုးနွယ်တွေကမင်းသားသမီးတွေက
မင်းလိုပဲเนาะမှန်ကန်တဲ့တရားရှိတဲ့လူကိုအလားပေးကောင်းပေးမယ်သို့တော့မင်းအသားသမီးအရင်ခောက်ခောက်ပဲဖြစ်နေပါစေဟောအလားနှစ်သက်မှုမရှိဘူးဆိုတော့နဗီရဲ့အသားဆိုပြီးတော့အလားညာမှာမဟုတ်ဘူးဒါကိုပြောချင်တာเนาะဒါတွေကကျွန်တော်တို့နောက်တွေ့ရမယ်အများကြီးဆိုတာနူးမှာနူးလိုက်ဆိုတာမှာသူ့သားကိုသူဘာမှမကင်နိုင်ဘူးเนาะဘလူးတလိုက်ဆိုတာကသူ့ဇနီးကိုသူမကင်နိုင်ဘူးအဲ့အရာတွေကိုကျွန်တော်တို့သိဖို့တရားပြောတာတရားရက်ကနော် why is the jannal baita ဆိုတာနော်ငါရှင်မြတ်ကတတ်မှတ်ခဲ့တယ်တဲ့အိမ်တော်ကိုတတ်မှတ်ခဲ့တယ်နော်မစာဘတန်လင်နာဆိုတာလူတွေရဲ့စုဝေးရနေရာအဖြစ်ငါလို့ရှင်မြတ်ကတတ်မှတ်ခဲ့တယ်ဝအမနံထိုကဲ့သို့ပဲဘေးကင်းရအဖြစ်လည်းအလောရှင်မြတ်ကတတ်မှတ်ခဲ့တယ်ဝတကေဇူမင်းမကာမီအီဘရာဟီမမုဆလာဆိုတာကအဲ့ဒီမှာကျွန်တော်တို့อีบราฮิมอะลัยฮิสลามရဲ့ယက်တီယာနေရာကိုเนาะဆလတ်ဝိတ္တူယာအဖြစ်နဲ့နေရာအဖြစ်လဲအလ္လာဟ်ရှင်ကတတ်မှတ်ခဲ့တယ်တဲ့เนาะဝါအဟစ်တနာတဲ့เนาะငါအမိန့်ချမှတ်ခဲ့အီလာအစ်ဘရာဟိမ်အစ်ဘရာဟိမ်ကိုဝါအစ္စမာအီထိုကဲ့သို့ပဲအစ္စမာအင်ကိုတဲ့အန်တွဟီရာဘိုက်တီယာဆိုတာကငါအင်ကိုတန်ရှင်းစင်ကြောင်ပြုလုပ်ဖို့အတွက်ကိုအီဘရာဟိမ်နဲ့อิสมาอีลอเมပြေးတယ်တဲ့လစ်သွားအီဖီနာဆိုတာကဒီចောင်းတော်ကိုဖူးမြော်ရန်ရောက်ရှိလာသူများအတွက် well arkefina ဒီဝိပုတဲ့သူများစုဝေးရန်ရောက်ရှိလာရန်ဖူးမြော်ရန်နေရာအဖြစ်၎င်းနောက်ပြီးတော့သတင်း300အဖြစ်၎င်းနောက် warukai ဆိုတာနော်ရကူပြုရန်နေရာအဖြစ်၎င်းဆိုဂျူဒ်ဥချရန်နေရာအဖြစ်၎င်းငါကတတ်မှတ်ခဲ့တယ်အဲ့ဒီပေါ်မှာတန်ရှင်းစင်ကြောင်လို့ဖို့အီဗရာဟိမ်အလစ်လမ်နဲ့အစ္စမာအီလ်အလစ်လမ်ကိုအမိန့်ပေးခဲ့တယ်တဲ့။ဝါယီဇကောလာအစ်ဘရာဟိမ်အဲ့မှာအီဗရာဟိမ်ကနေပြီးတော့ဗာပြောလဲဆိုတော့အလတ်ထံမှာရဗ္ဘီအစ်ဂျ်အလ်ဟာဇာဘလတ်ဆိုတာကအိုးလားတဲ့ဒီအိမ်ကြီးရှိတဲ့နေရာပေါ့ဒီနယ်မြေကိုနော်အာမင်နံဆိုတာနော်လုံးဝငြိမ်းချမ်းမှုအဖြစ်နဲ့အလောရှိမြတ်ပြုလုပ်တော်မူပါနော်ဝါရဇ်အာလာဟူဆိုတာကအဲ့ဒီမှာဒီအိမ်တော်ပတ်ဝန်းကျင်မှာရှိတဲ့လူတွေကိုလည်းအလောရှိမဲ့ကျွေးမွေးစောင့်ရှောက်ပါလို့တောင်းတယ်။မင်းနဲ့ဆမရာတင်ဆိုတာကအသီးအနှံများအစားအသောက်များမန်အာမနာမင်းဟွန်ဘီလာဟီဝလ်ယောမီလ်အာခီနာထိုကဲ့သို့ပဲအလာကိုယုံကြည်ပြီးတော့နောက်တမလွန်ကိုယုံကြည်သူများအတွက်နော်ဒီကာဘာရဲ့ကျောင်းရဲ့ပတ်ဝန်းကျင်မှာရှိတဲ့မွတ်စလင်တွေကိုနော်ငြိမ်းချမ်းမှုပေးပါထိုကဲ့သို့ပဲသနယေကဖဝတိတိပြေးပါဆိုတောင်းတော့ကားလာငါလားပြောတယ်ဝမန်ကဖရဒါပေမဲ့ငါတော့ကဖက်ပြူလဲပြေးมาဖြစ်တယ်လို့ပြောလိုက်တယ်တဲ့เนาะဖောက်မတေဟူကလီလန်ဆိုတာကသူတို့တွေတဲ့အကျိုးခံစားခွင့်ရှိတယ်ဒါပေမဲ့တူတောင်းတဲ့အချိန်ထိဆိုလိုတဲ့ဘောကတော့လောကမှာတော့ငါခွဲကြပြီးတော့မပြေးတော့ဘာဖြစ်လို့ဆိုတော့အီဗရာဟိမ်အလ္လာဟ်ကတောင်းတဲ့ဘောကကာဘာကြီးမှာပတ်ဝန်းကျင်မှာနေတဲ့မွတ်စလင်တွေကိုသူစည်းအခါတိုးပွားဖို့နဲ့သူတို့တွေပေါ်မှာငြိမ်းချမ်းမှုရရှိဖို့အလားပေးသနာတော်မူဘာလို့တောင်းတဲ့အခါမှာငါအလားဘယ်လိုပြန်ဖြေကြလဲဆိုတော့ကာဖီတွေကိုလည်းငါကျွေးမှဖြစ်တယ်သူတို့တွေကနော်တူတောင်းတဲ့အချိန်ထိသူတို့အချိုးခံစားရမှာဖြစ်တယ်ဆိုပြီးပြောတယ်ဆွမ်မနောက်ပိုင်းကျတော့အတွတ်ဟုတ်ဟူဆိုတာကငါမောင်းထုတ်ဝင်သူတို့တွေနော်အီလာအာဇာဘနာပြီးသွားမှသူတို့ဂျန်နံငရဲတဲ့ကိုမောင်းထုတ်မယ်ဝါဘိအစ္စလ်မဆွီအလွန်တရာမှစိုးရတဲ့လန်ခီးတို့ငါရောက်ပို့ပေးမှာဖြစ်တယ်ဆိုပြောလိုက်တာဒီညမှာဒါကာဖေမှုရှိတယ်ကိုလေလောကမှာတော့ခံစားဖို့ပေးမယ်သို့တော်ညာလဲအချိန်တိုင်တော့တို့ဂျန်နံနဲ့မှထည့်မယ်ဆိုတဲ့အကြောင်းပြောတာအဲ့တော့ကျွန်တော်ဒီညမှာဒီအိမ်တော်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့နည်းနည်းသိရအချက်လေးရှိဘာဖြစ်လို့လဲဆိုတော့နံပါတ်1ကျွန်တော်တို့ကဒီအကြောင်းအရာလေးတွေပြောတယ်ဦးအီဘရာဟိမ်လည်းဆန်ဆပါလာတယ်ဆိုသူ့ရဲ့တမိုင်းအချင်းလေးကိုပြောပြထားမှာကျွန်တော်နောက်လာတဲ့အခါကျရင်ကျွန်တော်သူ့အကြောင်းကဆက်သွားလို့ရနော်အဲ့ဒါကြောင့်မလို့နော်နဗီတမန်တော်အီဗရာဟိမ်တခင်ကတမန်တော်နူးမျိုးဆက်မှာဆင်းသက်လာတာဒါကိုသူတို့ဟိုဘိုင်ဘယ်မှာဆိုအသေးစိတ်ပါတာဒါသူကဘဒုရတာနူးလိုက်လန်သားမကြီးဇက်ကနေပြီးတော့မွေးဖွားလာတယ်နဗီတယောက်ဖြစ်တယ်နောက်ပြီးတော့သူကဆိုရင်ချယ်ဒင်းလို့ခေါ်တာသူတို့ CHALDEN ဆိုတာချယ်ဒင်းမျိုးနွယ်ဆိုကနေပြီးတော့ UR ဆိုတဲ့မျိုးမှာမွေးဖွားတဲ့ဟိုကဖြစ်တယ်အဲ့တော့အဲ့ဒီ UR ဆိုတဲ့မျိုးကကဗာညေပုံမှာသူကတိမ်မြုပ်နေတဲ့မျိုးတစ်မျိုးဖြစ်နော်ဒါကို1894ခုနှစ်မှာစပြီးတော့ဒီတမိုင်းပညာရှင်တွေကဒီမျိုး
ဘာမှရှိလဲဆိုတော့အထောက်ထားအဲ့တမိုင်းပညာရှင်လို့ပြောတဲ့တမှာအင်္ဂလန်နိုင်ငံမှာရှိတဲ့เนาะတက္ကသိုလ်တစ်ခုကနေပြီးတော့စပွန်ဆာလုပ်ပြီးတော့သူတို့ကဒီဥစ္စာကိုသွားပြီးတော့စိုင်းပြင်းခဲ့တယ်ဒါပေမဲ့သူတို့မလုပ်ဖြစ်ခဲ့ဘူးဒါပေမဲ့ဒီသူတို့ကတမိုင်းမှန်ကအဲ့ဒီမျိုးစီเนาะအီရတ်နိုင်ငံမှာပဲရှိတယ်ဆိုတော့တွေ့ရအဲ့မှာ1922ခုနှစ်လောက်မှာသူတို့စတင်ပြီးတော့ခုနှစ်နှစ်ကြာတူဖော်တဲ့အခါမှာသူတို့အတိအကျတူဖော်တော့လုံးဝမြေကြီးရဲ့အနက်ပိုင်းကိုမြုပ်တိမ်မြုပ်နေအောင်သူတို့တွေ့ရဒီမျိုးကြီးကအဲ့တော့ UR ဆိုတဲ့မျိုးเนาะအဲ့ဒီမျိုးအဲ့တော့ဒီနေ့ပြောရမယ်ဆိုရင်တော့ကျွန်တော်တို့အဲ့ဒီမျိုးဟောင်းတွေကရတဲ့ပစ္စည်းတွေအားလုံးကဒီနေ့အထီတောင်မှအီရတ်နိုင်ငံရဲ့ကျွန်တော်တို့ခုနှစ်မှာမ ్యూ ဇီယံထဲမှာရှိပြလိုက်တဲ့မှာရှိတယ်နော်ပုံတက်မျိုးနဲ့ကျွန်တော်တို့ Euphrates မြစ်ကကြားမှာရှိနေတဲ့မျိုးတစ်မျိုးနော်ဒါအခုလက်ရှိမျိုးတော်တော့မဟုတ်ဘူးလက်ရှိမျိုးတော်နဲ့ Euphrates မြစ်ကြားထဲမှာရှိတဲ့မျိုးတော်တစ်ခုအဲ့ဒီမြေကြီးအောက်ထဲမှာမြုပ်နေတဲ့မျိုးတော်အဲ့ဒီမှာနဗီတမန်တော်အီဘရာဟိမ်မွေးဖွားတယ်တကယ်တော့နဗီအီဘရာဟိမ်တမန်တော်ဟာဒီတိုင်းပြည်မှာသူအကြိုက်နေလို့မရဘူး။ဘာဖြစ်လို့သူအဲ့ဒီလူတွေကိုတရားဟောခဲ့တယ်။အဲ့ဒီလူတွေကရုပ်တုရုပ်ပွားကိုးကွယ်တဲ့လူတွေဖြစ်တယ်။အဲ့မှာသူကနေပြီးတော့တတော်စူးစားပြီးတော့ဥပမာအမျိုးမျိုးနဲ့เนาะတင်စားပြီးတော့ကိုးကွယ်အရှင်ဒီတပါးတဲ့တော့အလားအကြောင်းကိုတင်ပြတဲ့နေရာမှာသူ့လောက်ပြောင်မြောက်အောင်တင်ပြနိုင်ခဲ့တာမရှိနိုင်ဘူး။ဘာဖြစ်လို့လဲကျွန်မကောင်အရာပဲ။အဲ့တော့သူအားလုံးသူကနေရီလာတွေကျယ်တွေဒါတွေကျွန်တော်ရှစ်ဆက်သွားရင်တွေ့မယ့်အရာတွေပဲဟုတ်လား။အဲ့ဒါဒီအလုံးကရှိပြီးသားဖြစ်တယ်အဲ့တော့နောက်ဆုံးအဲ့ဒီတပါးတဲ့တော့အရှင်ဆိုတော့တောက်ဟိတရားကိုဟောရင်ဟောရင်နဲ့အဲ့သူ့ရဲ့မြို့သားတွေရပဲသူ့ကိုပြီးပုံနဲ့မှာအရှင်လက်လက်တက်ဖို့ဒီကြံစီရဲ့နောက်တရားတွေကနောက်အသေးစိတ်ခေါ်လာလည်းမှပါလိမ့်မယ်ဒါပေမဲ့အောင်မြင်မှုမရှိဘူးနောက်ဆုံးတော့သူကသူ့တိုင်းပြည်ကိုစွန့်ခွာပြီးတော့ဒီတပည့်နေရာကိုသွားခဲ့နောက်အဲ့မိဘုံနဲ့မှာပြစ်ချမဲ့အနေထားနဲ့ပတ်သက်ပြီးတော့အလောရှိမဲ့ကဲကဲကြောင်းကိုစူရာ29:24မှာလည်းတွေ့နောက်ဆုံးသူမိမိရဲ့စာဒီမျိုးစွန့်ပြီးတော့ကျင်ရတော့စာရာသခင်မနဲ့တူတော်မောင်လုဒ်ဆိုတာနဗီတမန်တော်လုဒ်ပဲသူကခစ်ပြိုင်မယ်နော်အတူကနန်လို့ပြောတဲ့နော်ကျွန်တော်ပါလက်စတိုင်းနယ်မြေကနေတဆင့်အဲ့ဒီကတစ်ခေါက်သွားပြီးသူတမန်ကအရှိကြီးပဲအဲ့ဒီကနေမှသူကအီဂျစ်နိုင်ငံမှာသူကရောက်သွားတယ်ဒါကြောင့်ကျွန်တော်တို့ကကြည့်လို့ရတာကအီရတ်တို့အီဂျစ်တို့ဆိုတာဒီနေ့ကမ္ဘာမှာလဲတကယ်ကိုခစ်မီတိုးတက်တဲ့နိုင်ငံလဲမှာပါတယ်နော်ခစ်တစ်ခေဟောင်းနှစ်ခုစလုံးမှာလဲသူပြလိုက်ပါလေအရာကျွန်တော်သိရအဲ့ဒါလေအားလုံးနဗီတမန်တော်တွေအများဆုံးပွင့်ခဲ့တဲ့နေရာနဗီတမန်တော်တွေအခြေချနေထိုင်ခဲ့တဲ့နေရာဒါကနောက်ပိုင်းမှာလည်းတခါထပ်ပြီးတော့အီမန်ကြီးတွေအီမန်ရှာဖီတို့လိုပုံကိုတွေပါတယ်ကနေပြီးတော့နော်အီမန်တွေရှိသည်မအီမန်ကြီးတွေရှိသည်မအားလုံးကလည်းအီရတ်နိုင်ငံဘွားတွေပဲနော်ဒီနေ့ကဘာကျော်တွေနောက်ဆုံးမှနော်အီရတ်နိုင်ငံကနေပြီးတော့တဆင့်အီဂျစ်နိုင်ငံမှာသွားပြီးအခြေချနေထိုင်ပြီးတော့အသက်ဆုံးသွားတဲ့ကျွန်တော်တို့အီမန်ရှာဖီတို့ပါလို့ရှိတဲ့အတွက်ကြောင့်ဒီနေ့အထိလည်းကဘာမှာတို့ကတော်တော်လေးကိုအရင်အယူတီးလွန်တဲ့နိုင်ငံတိုင်းမှာမပါဘူးလူမျိုးတိုင်းမှာမပါဘူးသာသနာတို့ကျောင်းတွေမှာတင်ပြတဲ့နေရာမှာအယူမျိုးစုံတင်ပြဥပမာအယူဆိုတော့အစ္စလာမ်အယူကအခုအများကြီးဖြစ်နေပြောလိုက်ရင်တော့ကုရ်အန်တစ်ခုတည်းနော်ဒီနဗီတမန်တော်ကတပါးတည်းပဲနော်ကျွန်တော်တို့အလားလဲတပါးတည်းပဲဒါပေမဲ့ကျွန်တော်တို့အယူဝါဒတွေအများကြီးကိုယ်ဝဲနေတာဟာမဇာဘီကွဲတယ်အဲ့ဒီမှာမဇာဘ်တက်မှာမပါတဲ့အဟလီဟဒီစ်တွေဆိုပြီးတော့ကွဲဘလောက်တွေပဲကွဲကွဲအဲ့ဒီအကြောင်းကြီးတွေမှာသွားပြီးတင်ကြတဲ့အခါမှာဘာတွေသွားတွေ့ရလဲဆိုတော့သူကပညာသင်တဲ့ပမောက္ခတွေအားလုံးကသူဆိုင်ရာပညာတွေတင်ပြတဲ့နေရာမှာအစွဲလမ်းမရှိပဲနဲ့နော်အီမန်ကြီး၄ခုကချပြတဲ့အပြင်၅ခု၆ခုရှိတဲ့ရှီယာတွေရဲ့အီမန်တွေတင်ပြချက်တွေကိုပါတင်ပြဒါတွေကအားလုံးကသူတို့ကလုံးဝသဘောယိုးနဲ့တင်ပြပြီးတော့ဒါတွေအားလုံးက conception တွေသူတို့ရဲ့အယူအစတွေဒါဖြစ်တယ်တကယ်တမ်းကျွန်တော်တို့ခေတ်စကားနဲ့ပြန်ပြောမယ်ဆိုကြီးမားတဲ့ကွဲလွဲမှုတွေမဟုတ်ဘူးတင်းပွားတဲ့ဟာလေးတွေပေါ်မှာသူတို့ကယူဆချက်ဖြစ်တဲ့အတွက်ဒါတွေမှာဘယ်သူအယူပဲဖြစ်ကိုယူလို့ရတယ်ဆိုတော့သူတို့ကိုယ်တိုင်နဲ့တင်ပြနော်အဲ့လို source ကိုသိတဲ့အတွက်သာသနာမှာသူတို့ကဒါခက်ခဲတယ်လို့သူတို့ကမတွေ့ဒါပြဿနာအနေနဲ့လည်းမမြင်ဘူးဒါအတိုင်းတာတစ်ခုအထိသူတို့ကပြင်ရှင်းမိနိုင်ဒါတော့တော်တော်ဒါကျွန်တော်ပြောချင်တဲ့အဆက်ကနဗီတမန်တော်တွေအခြေချခဲ့တဲ့နေရာတွေဖြစ်တယ်နော်နောက်တစ်ခုကကျွန်တော်တို့အီဗရာဟိမ်လိုင်စံအကြောင်းကိုကျမ်းမြတ်ကုရ်အန်မှာ69ပုံညာမှာပါနော်အဲ့ဒီဥစ္စာအသေးစိတ်ခင်ဗျားတို့ကြည့်မယ်ဆိုရင်တော့နော်နှစ်124 136 258 260မှာပါတယ်နော်ဆိုတာနှစ်ထက်မှာကြီးပဲအဲ့ဒါ၄နေရာပါ3 32 64 69 83 95 96မှာပါတယ်နော်ဆိုတာ၄မှာ54 125 163ဆိုတာ6မှာ85 61ခုနှစ်မှာ90 114 71မှာ69 96 12မှာ6 38
14မှာ35 41 15မှာ51 60 16မှာ120 123 19မှာ40 50 21မှာ51 83 22မှာ26 29 43 88 26မှာ69 89 29မှာ26 31 33မှာ9 39မှာ83 113 38မှာ44 42မှာ73 43မှာ26 29 51မှာ24 39 53မှာ39 59မှာ26 60မှာ4နဲ့6မှာပါတယ်လို့89မှာ19မှာပါတယ်တကယ်တမ်းကျတော့อีวานเลสลันเจ้าကိုเนาะဘလောက်နေရာတွေမှာခွဲပြီးတော့ပါလဲကျွန်တော်ဒါသိရတခါထပ်ပြီးတော့သီးသန်းอีวานเลสลันရဲ့နာမည်နဲ့စူရာနံပါတ်တစ်ခုရှိเนาะဒါကိုကျွန်တော်သိဖို့လိုတယ်ဘာဖြစ်လို့လဲဆိုတော့နောက်ကျွန်တော်တွေ့ရမယ်အเจ้าနေရာတွေကမစ်လတ်တာအဘီကွန်อิบรอฮีมาဆိုတာသူတို့အများကြီးပါဆိုတော့မစ်လတ်ဆိုတဲ့စကားလုံးနဲ့ပြောတာမစ်လတ်ကအဓိပ္ပာယ်ကိုကျွန်တော်ခွဲခွဲပြောပြမသိဘာသာပြန်တဲ့လူတွေပဲဖြစ်ဖြစ်ဒါတွေကတော့လူတွေအများနားလည်ဖို့အတွက်သူကဘာတွေပြန်လိုက်လဲဆိုတော့ကျွန်တော်တို့သာသနာဆိုပြီးတော့ပြန်လိုက်တယ်မဟုတ်ဘူးอิบรานอะลัยสลามရဲ့ယုံကြည်မှုကိုအလားတိတ်နှစ်သက်ခဲ့တယ်ယုံကြည်မှုပိုင်းဆိုင်ရာစံသတ်မှုကိုအမျိုးမျိုးအောင်မြင်ခဲ့တဲ့ပုံကိုတောင်ဖြစ်တယ်အဲဒါကြောင့်မို့သူကမစ်လတ်ဆိုတာသူ့ရဲ့ယုံကြည်မှုမျိုးဖြစ်စေခြင်းနဲ့ကျွန်တော်တို့သန္တာเนาะတောင်သိဖို့လိုတယ်နောက်အဲ့တော့ထိုကဲ့သို့ပဲကျွန်တော်တို့ဘိုက်တွန်ဆိုတဲ့အခုပါလာပြီအဲ့ဒီကာဘာကျောင်းကိုလည်းကျွန်တော်နည်းနည်းလေးတော့ဒီမှာပဲဆက်ရှင်းသွားမှာဒါမှอิบรานอะลัยสลามပါတော့อิบรานอะลัยสลามကျောင်းပြောရသလိုအခုဘိုက်ဆိုတဲ့စကားလုံးဟာကျမ်းမြတ်ကုရ်အန်ထဲမှာเนาะကဘာကျောင်းတော်ဆိုလိုတာဖြစ်တယ်အဲ့ဒါနဲ့ပတ်သက်ပြီးတော့စူရာ395မှာဗာပြောလဲဆိုတော့အင်နာအောက်ဝါလာဘိုက်တင်ဆိုတာဒီအဆောက်ဦးဒီကျောင်းတော်ဟာဒါကဘာမှာပထမဆုံးကျောင်းတော်ဖြစ်တယ်လို့အလောရှိမြတ်ကပြောတယ်နော်ဟိုတူရလင်းနားစီနော်လူခတ်သိန်းတို့အတွက်နော်အချိုးအတွက်လာဖန်ဆင်းတာဖြစ်တယ်တဲ့နော်လလဇီဘိဘကတာမူဘာရကန်ဝဟူတော်လီအာလမီဆိုတာနော်နော်မကာမြို့မှာရှိတယ်နော်ဒီကျောင်းကြီးอ่ะနော်နောက်ကျွန်တော် RB စာပေရဲ့ရှေးဟောင်းစကားအရဘကာဆိုတော့သုံးတယ်ဒါကျွန်တော်တို့ကနေပြီးတော့ပြန်ပြီးကာလရွေလေရတော့မကာဆိုပြီးတော့သုံးလိုက်တာနော်အဲ့တော့ဘူဘာရကွန်ဆိုတာမင်္ဂလာပေါင်းတဲ့ပြည်စုံနာဝါဟိုတောင်ဆိုတာလမ်းညွှန်မှုပေးတဲ့နေရာဖြစ်တယ်အဲ့တော့395မှာအမှန်စင်စစ်လူခတ်သိန်းတို့အချိုးအတွက်ပထမဦးစွာတိဆောက်ထားသောကျောင်းတော်သည်မကာမြို့တော်၌တည်ရှိသောကာဘာကျောင်းတော်ဖြစ်သည်ထိုကျောင်းတော်သည်မင်္ဂလာအပေါင်းနှင့်ပြည့်စုံ၍လူခတ်သိန်းတို့အားတရားလမ်းမှန်ကိုပြသလည်ရှိသည်ဆိုတော့အဲ့ဒီမှာပြဒါကြောင့်ကျွန်တော်တို့ကဘိုက်ဆိုတဲ့စကားလုံးလာတာနဲ့အလားပါပြောတာဟိုရောင်းဆိုရင်ကျွန်တော်ကယ်မက်ဆိုတာသိနေနော်ကယ်မက်နေဆိုတော့အဲ့တော့အဲ့လိုသိအောင်ကျွန်တော်ပြောတာနော်ကုရ်အန်ပါကျောင်းတော်ရဲ့ဘွက်ကျွန်တော်သိဖို့လိုတယ်အဲ့မှာ993မှာကာဘာလို့သုံးထားနော်ဆူရာ9မှာပဲ2နဲ့69မှာနော်ဘိုက်တုလ်ဟာရမ်ဆိုပြီးတော့သုံးထားတယ်နော်မြင့်မြတ်တဲ့အိမ်တော်ဆိုပြီးတော့တုံထားတယ်နော်22 29မှာနော်ဘိုက်တယ်အသိဆိုပြီးတော့တုံထားတယ်နော်ဒီဥစ္စာကိုကျွန်တော်တို့ထိုင်းနိုင်ငံတွေပဲသွားလို့ရှင်လဲဘိုက်တယ်အသိဆိုပြီးတော့တုံတယ်ဒါရှေဟောင်းဆိုတဲ့စကားလုံးဟောလောရှိမက်ကတင်ပြထားတာပြောတယ်နော်နောက်ပြီးတော့မှဘိုက်တယ်ကမူဟရမ်ဆိုပြီးတော့လဲတုံထားတယ်ဆိုတော့ဟာရမ်လို့မူဟရမ်လို့ဆိုတာအလွန်တရာမှထွတ်မြတ်တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်တယ်နော်အဲ့ဒါက1439မှာမူဟရမ်လို့တုံထားတယ်အဲ့ဒီဥစ္စာလေးကိုကျွန်တော်သိဖို့ညွှန်းတာတကယ်တော့ဒီကုရ်အာန်အာယတ်တွေကိုကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်129 1439 22 26ကိုကြည့်မယ်ဆိုရင်ဒီကျောင်းတော်အလောရှုမြတ်ကနော်ဟိုအရင်တည်းကရှိတဲ့သဘောမှာပြထားပြီးတော့อีบรานလက်ဆန်တို့อิสมาอิลတို့ကသူ့ပြန်လဲပြုပြင်ထိန်းသိမ်းတဲ့သဘောပဲရှိတယ်ဒါငိုလေးကရှိတယ်ဆိုတဲ့သဘောအဲ့ဒီမှာတက်ရောက်တဲ့စကားနဲ့ပဲသုံးထားတာကိုသိရမယ်နော်အဲ့တော့ခုနပြောတဲ့မစားပါတဲ့ဆိုတဲ့စကားလူခတ်သိန်းတို့စူဝေးရဘဟုအဖြစ်နဲ့အလားဖန်ဆင်းတာအဲ့ဒါကုရ်အာန်ထဲမှာတုံထားတဲ့မစားပါဆိုတာမစားပါတဲ့ဆိုတာလူခတ်သိန်းတို့စူဝေးရဘဟုဌာနဆိုတာဖြစ်တယ်နောက်တစ်ခုပါတယ်အမနန်ဆိုတာအိမ်တော်ရဲ့တော်ဘေးရန်ကင်းကျင်းရဌာနဖြစ်တယ်နော်အဲ့ဒါကိုကျွန်တော်ကြည့်မယ်ဆိုရင်စူရာ3အန်နံပါတ်96နဲ့2969မှာကျောင်းတော်ရဲ့ပရဂုံအတွင်းမှာတတ်ဖြတ်ခြင်းခိုက်ရန်ဖြစ်ခြင်းအမဲလိုက်ခြင်းကိုပြိပင်ထားတော့တွေ့ရနော်အဲ့ဒါနဲ့ပတ်သက်ပြီးတော့1192 595မှာလည်းပါနော်နောက်မကာမီอิบราฮิมလို့ဦးနှပ်ပါတယ်တမန်တော်อิบราฮิมရဲ့ယတ္တိယဌာနဆိုတာကျွန်တော်ဟိုမှာသွားရင်တော့အိမ်လေးတစ်ခုတွေ့မယ်တမန်တော်อิบราฮิมရဲ့ခြေရာလေးဒီတစ်ခုတော့ပြောတာတော့မဟုတ်ဘူးကျမ်းမြတ်ကုရ်အန်မှာဟတ်ဒီဂျင်းဆိုင်ရာအားလုံးအကျုံးဝင်တဲ့အာယဖြစ်တယ်ဆိုတော့ဒါအိမ်တော်ကိုအလောရှိမြတ်ကယူရကျက်နဲ့ဖန်ဆင်းပေးတယ်အဲ့ဒီယူရကျက်ထဲမှာ
ကျွန်တော်တို့လမ်းညွှန်အဖြစ်လို့သွားပြောတာ။နောက်ဒီဥစ္စာလည်းတော်တော်ထူးခြားလို့ရှိတယ်။အမေရိကန်နိုင်ငံရဲ့လူမဲမွတ်စလင်နော်မယ်လ်ကွန် X မယ်လ်ကွန် X ကသူဟတ်မလုပ်ခင်အတွင်းထဲသူအစ္စလမ်သာသနာကိုဖြစ်ပြီးတဲ့နောက်ပိုင်းမှာသူကလူယူတွေအရန်မုန်းခဲ့နော်လူယူတွေမုန်းတဲ့ဝါဒကိုသူကိုယ်တိုင်ဥစီးပြီးတော့လုပ်ခဲ့။ဒါပေမဲ့သူဟတ်ကိုသွားပြီးတော့ပြန်လာတဲ့အချိန်မှာဟတ်မှာအဖြူအမဲအညိုအကုန်ကမ္ဘာလူသားတွေစုလိုက်အဲ့ဒီတနေရာတော့တွေ့ပြီးတော့သူ့တယ်မှာအလောက်ရှိမဲ့ထည့်ပေးတဲ့အတိတ်တရားဗာရလာလဲဆိုတော့လူတိုင်းကဆိုးတဲ့လူကဆိုးမယ်ကောင်းတဲ့လူကကောင်းမယ်အဖြူရဲ့အမဲအားလုံးအလားပါနေတဲ့သဘောတရားကိုနားလည်တယ်။အဲ့ဒီလူတွေအားလုံးကအလားအမိတ်နာခံနေတဲ့မြတ်ကာလပတ်လုံးဒါလူကောင်းတွေကြီးပဲမနာခံတာဟာငါတို့မှာတာဝန်ရှိသေးတယ်ဆိုအတိတ်တရားရလာတဲ့အခါမှာသူ့ကိုသွားပြီးတော့သူ့အချင်းချင်းနဲ့ရပဲဟိုအယူဝါဒပြန်သွားတာပါ။ဘာလို့လဲဆိုတော့လူတွေကိုမုန်တီဝါရနေပြီးပြန်ပြီးတော့နောက်ဆုတ်သွားတယ်ဆိုတော့လူမဲအချင်းကသူအတက်ခံလိုက်ရဆိုတော့ဒါကိုပြောချင်တဲ့ဘောကဒီအိမ်တော်သွားခြင်းအားဖြင့်လဲဘယ်လိုတရားတွေရနိုင်လဲဆိုတော့ကျွန်တော်ဒါအလောက်ရှိမဲ့ကိုတော့ထည့်ပေးတာသွားတွေ့တယ်နော်အဲ့ဒါကိုကြည့်ရဆိုတော့ဒီနေ့မှာအခုနဣဗရာဟိမ်လာဆလမ်ကသူကတောင်းတယ်နော်မွတ်စလင်တွေကိုပေးဖို့အလားပါပြောလို့မွတ်စလင်မဟုတ်ကာဖေမရှိလို့လည်းငါပေးမှာဖြစ်တယ်အိမ်တော်ရဲ့ပတ်ဝန်းကျင်မှာသိတော့သူတို့ကလောကမှာရှိတဲ့အချိန်တိုလေးမှာပဲစအလားပြောတိုင်းကျွန်တော်တို့ကပြင်နေတဲ့အသက်60 80 80 80ဆိုတာအကြာကြီးလို့ထင်နေတယ်အလားပြောတာခဏလေးမင်းတို့ဟိုမှာနေရမယ်နေနေဆိုရင်တကယ်တမ်းကျတော့စက္ကန့်ပိုင်းတော့မရှိဒါကိုပြောချင်တာဆိုတော့အလားကျွန်တော်တို့ကဘယ်လောက်ထိတန်လာလဲဆိုတော့လောကကိုခိတ္တခဏစက္ကန့်ပိုင်းလောက်အချိန်လေးအခိရတ်နဲ့ရှင်လိုက်ရင်လူတစ်ယောက်ရဲ့တက်တန်းဆိုတာကနော်အခိရတ်ရဲ့စက္ကန့်ပိုင်းလောက်ပဲရှိတဲ့အချိန်လေးကိုလှုပ်ပြီးတော့ကျွန်တော်တို့ကိုကျင့်တရားမြဲဖို့အတွက်လမ်းညွှန်မှုတွေပေးလိုက်အဲ့ဒီမှာအဲ့ဒီဆာမိုဝဲလေးအောင်လာနဲ့ထာဝရအမြင်နေရမယ့်စကားမှာကျွန်တော်ဆမ်းမအောင်ကျွန်တော်တို့ကဒါကိုစိတ်ကိုမထိန်းချုပ်နိုင်တဲ့အတွက်ကြောင့်မလုပ်လိုက်လဲဆိုတော့စိတ်ကအလိုလိုက်ပြီးတော့ခိတ္တခဏနေရာလေးမှာပဲကျွန်တော်တို့ကလဲလိုက်တော့အလားပါပြောလဲမင်းတို့ကမင်းတို့ရဲ့တက်တန်းတလောက်ထာဝရနေရမယ့်အခိရတ်နဲ့လောကရဲ့တက်တန်းစက္ကန့်ပိုင်းလေးကိုမင်းလဲလိုက်သလားဆိုတော့ကျွန်တော်ကုံခဲ့တဲ့ဘက်ကလည်းပြောတာဒါကိုကျွန်တော်သိဖို့လိုတယ်နော် Why is a yarfau Ibrahim နော်ကဝါအီဒါမင်းလဘိုင်းစလာဣဗရာဟိမ်အလ္လာဟ်စလမ်ကနော်ကျွန်တော်တို့ကျောင်းတော်ရဲ့နိုင်ရောင်ဟုတ်တယ်မတင်ခဲ့တယ်နော်ဝါဣစမာအီလို့ထုတ်ခဲ့တယ်ပဲဣစမာအီနဲ့အတူပေါ့ကျောင်းတော်ရဲ့နိုင်ရောင်ဟုတ်မတင်ခဲ့တယ်ဆိုတာအဲ့မှာနိုင်ရောင်ကြီးအဖြစ်ပြုတ်လုခဲ့တယ်အဲ့မှာလုတ်ပြီးတဲ့အခါမှာသူဘာပြောလဲဆိုတော့ is အဲ့ဒီအချိန်ခါမှာပဲဘယ်လိုတောင်းလဲရပ်ပနာအိုးကျွန်တော်မျိုးကမွေးမြူဖန်ဆောင်အရှင်နော်ကျွန်တော်မျိုးတို့ကဆိုတော့အများနဲ့တောင်းတယ်ရပ်ပနာမွေးမြူဖန်ဆောင်မှုဆိုတကဘယ်မင်းနာကျွန်တော်တို့ရဲ့တောင်းဆိုချက်ကျွန်တော်တို့ရဲ့လောက်ရများကိုအလောရှင်မြတ်လက်ခံတော်မူပါကပိုလုတ်တယ်ဆိုတဲ့ကလေးဒါဗမာစကားနဲ့ပြောရင်လက်ခံလာနော်အင်နကအန်တဆမီယူလ်အလီအင်နကအေကန်အတင်ဒီအန်တနော်အတင်တပါးရဲ့ဒါဆိုရင်ဆမီယူလ်အလီဆိုတာကအကျွမဲ့တည်တော်မူသောအကျွမဲ့ကြားတော်မူသောအရှင်ဖြစ်တော်မူတယ်ဆိုပြီးတော့တောင်းတယ်အဲ့မှာထပ်ပြီးတော့ရပ်ပနာကိုကျွန်တော်မျိုးကတို့ကမွေးမြူဖန်ဆောင်တော်မူသောအရှင်ဝါဂျီအလ်နာမွတ်စလင်မိုင်းနဲ့လက်ကဆိုတာအတင့်အတွက်နော်အတင့်အရှင်မြတ်ကိုနာခံသောမွတ်စလင်နာခံသူ၁၀၀အဖြစ်နဲ့လက်ခံပါဝါမင်ဇူရီယာတင်တာထုတ်ခဲ့သူပဲကျွန်တော်တို့ရဲ့တားမြင်အနက်မှာလဲနော်လက်ခံတော်မူပါအွတ်မတ်တောင်မွတ်စလင်မတန်ဆိုတာကနော်အမိတ်နာခံသူတာသနာဝင်တစုကိုကျွန်တော်မျိုးတားမြင်အနက်မှာအလောရှိမပေးတော်မူပါလက်ကဆိုတာအတင့်အဖို့နော်သူကတောင်းခဲ့တယ်ဝါအာရီနာမနာစိကနာဆိုတာကနောက်ကျွန်တော်မျိုးတို့ကိုနော်နီလံပြတာတော်မူပါနော်လောကမှာနေစဉ်ကာလနော်ဆိုတော့ဒီဥစ္စာနဲ့ပတ်သက်ပြီးတော့နီလံပြတာတော်မူပါဆိုတော့ဒီအိမ်ကြီးကိုတိဆောက်တဲ့အချိန်မှာတောင်းတဲ့အတွက်ကြောင့်ဒါကိုပညာရှင်တွေအများစုကတော့ဒါကဟတ်လုတ်တဲ့နီလံပေါ့ဒါဘယ်လိုတော့ဘယ်လိုရမလဲလူရဲ့အဲ့ဒီဟာတောင်းတယ်လို့ပြောတယ်ဆိုတော့ဘာလို့ပဲတောင်းတော့နော်နီလံတောင်းတော့ဝတ်တုဘအလိုက်နာနော်ကျွန်တော်တို့ဘက်ကိုလှည့်တော်မူပါအင်နကအန်တတဝါဘူရဟီအေကံအတင်ဟာတဲ့အတင်တပါတဲ့ခတာလျင်နော်အလွန်တရာမှခွင့်လွတ်တော်မူသောခယုဏရှင်ဖြစ်တော်မူသောအရှင်ဖြစ်တော်မူပါလေဆိုပြီးတော့အဲ့လိုတောင်းတယ်တောင်းပြီးတော့ဘာတောင်းလဲဆိုတော့နော်ဒီဥစ္စာသတိထားကျွန်တော်တမန်တော်မြတ်ပွင့်ခဲ့တာဣဗန်လိုက်စလန်ဆုတောင်းကြောက်ဒါကုရ်အန်ကိုကျွန်တော်တို့ဟိုနေမာတိကအဖြစ်ထုတ်တဲ့လူတိုင်းကဒီတဝါလေးကိုထည့်ဘာလို့သူဘယ်လိုတောင်းလဲကြည့်ရပ်ပနာအိုးကျွန်တော်မျိုးတို့ကမွေးမြူဖန်ဆောင်တော့အရှင်ဝဘအစ်ဖီဟင်ရဆူလန်ဆိုတာကနော်ကျွန်တော်မျိုးတို့ကမွေးမြူဖန်ဆောင်တော့ဦးတော်အရှင်တဲ့နော်အဲ့ဒီလူမျိုးတွေမှာဆိုအဲ့ဒီထဲမှာဆိုဒီ
နော်ဖီဟင်ဆိုတာကာဘာရဲ့ပဝင်းကျင်မှာအော်ကာဘာကြီးကိုတိဆောက်ပြီးတော့အဲ့ဒီကာဘာကြီးရဲ့ပဝင်းကျင်မှာနေတဲ့လူအဲ့ဒီထဲမှာနော်နဗီတပါးကိုပွင့်စေတော်မူပါမင်းဟောအဲ့ဒီလူမျိုးအနက်ကပဲအဲ့ဒီပဝင်းကျင်မှာနေတဲ့လူမျိုးအနက်ပါယက်တလူအာလိုက်ဟင်အာယာတိကဆိုတာကအတင့်ရဲ့နော်တရားဒေသနာများကိုဖတ်ပြတော့နဗီတပါးအဖြစ်အဲ့ဒီလူတွေကလည်းဘသူ့ကိုဖတ်ပြမှာအဲ့ဒီလူတွေကိုပဲပြန်လဲဖတ်ပြတယ်လူအဖြစ် why you are limo homo le kitab ထို့ကဲ့သို့ပဲအဲ့ဒီနဗီတမန်တော်ကအဲ့ဒီလူမျိုးတွေအားလုံးကိုကျမ်းဂန်ကိုတင် जा ပေးခြင်း what hikma ထို့ကဲ့သို့ပဲနော်စင်ရှင်တို့တရား why you zakih ထို့ကဲ့သို့ပဲသူတို့ရဲ့နော်အတွင်းအပြင်နော်ယုံကြည်မှုပိုင်းဆိုင်ရာကောအပြင်ပိုင်းဆိုင်ရာကောနော်လုံးဝစင်ကြယ်စေတော့ခြင်းပြုပေးနိုင်တော့နဗီတပါးကိုပွင့်စေတော်မူပါအင်နကအန်တလ်အဇီဇုလ်ဟကီမ်ဆိုတာအေကန်အတင်သည်တကောအနိဘောနဲ့အနုဘောနဲ့နော်ပြည့်စုံတော်မူ၍အလွန်တရာမှနော်အတိညာနဲ့ပြည့်စုံတော်မူသောအရှင်ဖြစ်တော်မူပါတယ်ဆိုပြီးတော့အဲ့လိုသူကဒွါတောင်းပေးခဲ့ဆိုတော့ဒီဒွါအရတမန်တော်အီဘရာဟင်လိုင်ဆလမ်ကဲတားမြေအဲ့တော့တမန်တော်အီဘရာဟင်လိုင်ဆလမ်မှာတားနှစ်ယောက်ရှိတယ်နော်ကျွန်တော်တို့အစ္စမိုင်ဆိုတာကဒုတိယမိမမွေးတာနော်ကျွန်တော်ဒီတမိုင်းတွေပါတယ်ခင်ဗျားတို့နောက်ကောဒါမှတကယ်တော့ဒီသမိုင်းနေတယ်မှာတချို့လဲပုံမြင်နေအများကြီးရေးထားတာပါတော့ရောနေတယ်အဲ့တော့ကျွန်တော်ရေဘူးရတိရမှာကနော်အီဗရန်လိုင်ဆမ်ကသူ့ရဲ့မြို့ဝနေပြီးတော့အခုနက UR ကနေသူနေလို့မရတဲ့အချိန်မှာနော်သူကပြေးထွက်သွားတာထွက်သွားတဲ့အချိန်မှာသူ့အမျိုးသမီးပါဟာဂျာရာတခင်မပါနော်သူနဲ့သွားတယ်သွားတော့ပြောဘယ်လိုရောက်လဲအဲ့မှာသူတို့ကကနမ်ကနေတဆင့်သူတို့အီဂျစ်နိုင်ငံအီဂျစ်ကိုသွားတဲ့လမ်းမှာပေါ့သူရောက်သွားတော့ခုမှဘာသွားတွေ့လဲဆိုတော့အီဂျစ်ဘုရင်ဖာရိုးဘုရင်ပဲနောက်သူကဖာရိုးမြင်းဆက်တွေအုပ်ချုပ်တာဆိုတော့သူဇနီးကိုလိုချင်တော့နောက်ပုံမြင်နေမှာလည်းပါတယ်ဇလန်းတွေအရာမှာပါတယ်စူးစားခဲ့တယ်သူကတမာရီကြောင့်နောက်အလောရှိမြတ်ကတကိုးတော်တွေတွေ့ပြီးတော့သူကတမီးကိုယ်တိုင်တကပြန်ပြီးဆက်တာအဲ့တော့အဲ့ဒီတမီးအီဂျစ်နိုင်ငံရဲ့ဘုရင်ရဲ့တမီးကိုတကရခဲ့တယ်ဆိုတော့ဒါဒုတိယဇနီးဆိုတော့ပထမဇနီးကအင်းကလေးမမွေးခဲ့ဘူးမမွေးခဲ့တော့ဒါကုရ်အန်အရလဲတာရှင်းတယ်ဒုတိယဇနီးကနေပြီးတော့အစ္စမိုင်ဆိုတာမွေးတယ်နော်ဒါမွေးခဲ့တယ်မွေးခြင်းမှဒီမမွေးခင်လေးမှာဒါဒီအဖြစ်ပြက်တွေဖြစ်ပြီးတော့ဒီဘက်ကနေမိဘဝင်နေပြီးတော့သူကပြစ်ထည့်တယ်နေရာနေကယ်ပြီးတော့သူဟိုအီဂျစ်ဘက်ရောက်သွားတယ်အီဂျစ်ဘက်ရောက်သွားတဲ့ခါမှာဒီဒုတိယအီဂျစ်ကရတဲ့အမျိုးသမီးကနေကလေးမွေးတယ်မွေးလာတဲ့ကလေးအစ္စမိုင်လေးကိုမွေးခြင်းပဲမကြောက်ဘူးစက္ကန့်တော့သွားပို့ဖို့အဲ့ဒီနေရာအခုကျွန်တော်ကာဘာကျောင်းတော်ရဲ့အနီးပါဝင်ခြင်းမှာပို့ခိုင်းတယ်ပို့ပြီးတော့သူထားပြီးတော့သူလူသားတယောက်အနေနဲ့ဒါအလားဒါကြောင့်မို့အရှိမပြောလဲအီဗရာဟင်လိုင်ဆလမ်ကတော်တော်စမ်းတက်ခဲ့တယ်အဲ့ဒီစမ်းတက်ချက်တွေအားလုံးအောင်နိုင်ခဲ့တယ်အဲ့ဒီအတွက်ကြောင့်လူသားတွေရဲ့နာယကလူသားတယောက်လုံးရဲ့နာယကအဖြစ်နဲ့ငါဦးစီးတယ်လို့ပြောတာဒါကြောင့်တမန်တော်ဝတ်ကျွန်တော်တို့တွေပြောတယ်ကျွန်တော်တို့ရတဲ့သာသနာအတိတ်စမ်းတော်မစ်လတ်တာအဘီကွန်အီဗရာဟီမဆိုတာအီဗရာဟင်လိုင်ဆလမ်သာသနာကိုကျွန်တော်တို့ပြီးခဲ့ဆိုအဲ့မှာပြီးခဲ့တယ်အဲ့ဒီကလေးလေးကိုထားတော့ဇနီးကကြည့်နေတယ်တို့လည်းဘာမှမပြောတလုံးမှဆိုတော့ရှင်ကျမတို့ဒီလိုလာထားတာထောက်တော့အလားအမိတ်ပဲဖြစ်မယ်ဆိုတော့ခေါင်းတစ်ချက်ညှိတော့ဒါဆိုရင်ရှင်ဒီမှာဘာမှတော့ကထားပြီးလက်ကြည့်စရာမလိုဘယ်လိုအမျိုးသမီးလဲကြည့်နော်နဗီတမန်တော်ရဲ့ဇနီးဖြစ်တယ်ထွက်သွားဆိုတော့ရှင်ပြန်တော့ဆိုပြီးသွားတယ်နော်ဒီကလေးကိုနှုတ်အတွက်စဖာတောင်နဲ့မရဝတောင်မှာအပြေးပွားလုပ်တယ်နောက်ဆုံးကြတော့ကလေးရဲ့ခြေထောက်ကအောက်ကနေရေတွေထွက်လာတယ်နော်ဒါကဒီဥစ္စာတွေကတော့အများကြီးပါတာပေါ့အဲ့ဒီမှာအဲ့ဒီရေလို့တမန်တုတ်ပြီးတော့ကုရ်အန်ထဲမှာပဲပါတယ်တမန်လေးတုတ်ပြီးတော့နေတော့ခကြီးတွေကတွေ့တော့ဒီညမှာငှက်တွေတွေ့တယ်။စင်ရောင်ငှက်တွေတွေ့တော့ဟာဒါမဟုတ်မှလည်းဒီညမှာရေတကားမှမရှိဘူးလို့ရှိတာ။အဲ့မှာလူတွေကလာတော့ရေကြီးရမျက်နှူရမှာလာပြီးအခြေချပြီးလာနာတာ။ဒါနေထိုင်ဖို့တောင်းတော့အေးမင်းတို့နေလို့ရတယ်။တို့တော့ဒီရေကငါပိုင်တယ်။ခါကြတခင်မနေပြီးတော့နော်ပိုင်တယ်ဆိုတော့အလုံးကြီးတဘောကြနေတယ်။နော်အစ္စမိုင်လိုင်ဆလန်လေးကကြီးလာပြီးတော့မှတော်တော်လေးဒါကုရ်အန်ရအခုကျွန်တော်ပြောပြနေ။ပြေးလွားပြီးတော့ငှက်ကလေးတွေပဲလိုက်ပြစ်တဲ့အချိန်တွေပဲရောက်တဲ့အချိန်မှာအလားရအမင်းကြတော့တစ်ခါပြန်လာတွေ့တယ်။ငါတွေ့ပြီးတစ်ခါပြန်ပြီးတော့စဘာလုတ်ခိုင်းတယ်။တစ်ခါပြန်ပြီးတော့သားနဲ့ပြန်တွေ့ဖို့အချိန်ပေးတယ်။ပြန်ပြီးစဘာလုတ်တဲ့အိမ်မက်ကိုမြင်မဲ့တယ်။အဲ့ဒီမှာအီဗရာဟင်လိုင်ဆမ်ကနေပြီးတော့သူသားတော်စဘာလုတ်ခံကြီးမှာပြောတဲ့အခါမှာသားပြောတဲ့စကားပါအဖေးတဲ့အလားအမင်းကိုအမြန်တက်ကောင်းပေါ်လိုက်ပါ။အဲ့လိုအကောင်နဲ့ပေါ်တဲ့နေရာမှာမဆောက်ပါနဲ့ကျွန်တော်ဒီတိခါနဲ့လူတွေမှာအပါဝင်ဖြစ်မှာကိုတွေ့ရမှာသူကလည်းနဗီလောင်းလျာဖြစ်တယ်နော်အဲ့ဒီလိုဖြစ်ပြီးမှကျမ်းမြတ်ကုရ်အန်မှာသူကစဘာလုံးလေဒါပေမဲ့တကယ်တမ်းစဘာကသူ့တောင်းကိုမလီးပြစ်ပဲနဲ့ဒွန်မာကိုလီးခဲ့တယ်ဒါပေမဲ့ဒီမှာကုရ်အန်ထဲမှာတော့လုံးဝကြီးမားတဲ့စဗီယာတော့ဖြစ်သွားတဲ့အကြောင်းကုရ်အန်ထဲမှာပါတယ်
ဒါကိုအကြောင်းပြုကျွန်တော်တို့ကုရ်ဘာနီဆိုတာပေါ်လာတယ်နော်တမန်တော်ဒါကိုလက်ဆောင်ပြီးတော့ကျွန်တော်တို့ရတယ်အဲ့ဒီအဖြစ်တဲ့ပြီးမှကျမ်းမြတ်ကုရ်အန်အရာပဲတော်တော်လေးဒီအစ္စမိုင်းလိုင်စလန်ကြီးမှအသေးစိတ်ဒါဟိုနေ့မှတော့ဘိုင်ဘယ်မှတော့အလောက်မရှင်းတာဘူးဆိုတော့မှသူ့ရဲ့ပထမအမျိုးသမီးရအသက်ကြီးမှခလေးရမယ်တဲ့ရင်ကိုလာပြောတာအဲ့ခလေးရမယ်တဲ့ရင်ကိုလာပြောတာကျမ်းမြတ်ကုရ်အန်အရာဘသူတွေလဲဆိုတော့အခုနသူ့ရဲ့တူတော်မောင်လူ့လိုင်စလန်ကလူမျိုးတွေဖြစ်စည်းဖို့သွားမဲ့ဖရိစာတွေကမသွားခင်မှာသူ့စီမှာဧည့်သည်ဖြစ်ဝင်တယ်ဝင်တော့သူကနေပြီးတော့ကျွန်တော်တို့အမဲခင်တွေပါလေကျွေးတယ်လက်ကလည်းမယူတော့စိတ်ကကြောက်လာတယ်ခင်ဗျဘာမှမပူနဲ့ငါတို့ကအလိုက်ဖရိစာတွေဖြစ်တယ်ဆိုတော့သူ့အမျိုးသမီးဘေးမှာယက်နေတယ်ဆိုတော့ခင်ဗျားမှာတားကောင်းယတနာတစ်ပါးဖြစ်မယ်မွေးမဲ့ကလေးကအစ္စာအဲ့လိုပြောတော့သူကအံ့ဩသွားတယ်ဟာကြီးလိုက်တယ်ကျမတို့တော့အသက်ကြီးပြီကျမယောက်ျားလည်းတော့အသက်ကြီးမှခလေးရမယ်ဆိုတော့အေးအလအတွက်ဒါလွယ်လွယ်လေးပဲလို့ပြောလိုက်တယ်။နောက်ဆုံးရတော့အီဆာဆိုတော့အဲ့ဒါတွေကိုကျွန်တော်ကုရ်အန်ရသိဖို့လိုတယ်။ဘာလို့လဲကျွန်တော်တို့ဟိုဗမာပြည်မှာနေတော့လည်းမေးခဲ့တယ်။ဒါတွေကကျွန်တော်တို့ပတ်သက်လို့ကျွန်တော်ဒါလေးတွေနည်းနည်းရှင်းပြ။ဘာလို့ကျွန်တော်တို့မေးတယ်။ဘာပြောလဲဆိုတော့အေးကွာမင်းတို့စဘာလို့တာအစ္စမိုင်းလိုင်စလမ်ကအစ္စမိုင်းမဟုတ်ဘဲနဲ့အီဆာကောမဖြစ်နိုင်ဘူးလားဆိုတော့အဲ့ဒီအဖြစ်ပြက်ဖြစ်သွားတဲ့အခါอิซาบกะมวยတော့မมวยသေးဘူးဘာလို့လဲอิซาบกะအဲ့ဒီစဘာလုတ်ပြီးတဲ့အဖြစ်ပြက်ပြီးမှအဲ့ဒီတရင်ရတာလားကုရ်အန်မှာလားအထင်ရှားရှိဒါကုရ်အန်ကိုကျွန်တော်တို့သိချလေ့လာဖို့တော့လိုတယ်အဲ့လိုလုတ်ဖို့လေတယ်အဲ့တော့ဟိုအချိန်မှာရှိတော့မရှိသေးဘူးဒါတို့သိပါအဲ့ဒီရဲ့အသေးစိတ်ကိုတို့ဘိုင်ဘယ်မှာအလောက်ထိမပါဘုံမရအောင်ဆိုတော့အဲ့ဒီကနေပြီးတော့ရလာတဲ့တားဆိုတော့အဲ့မှာတားနှစ်ယောက်ဖြစ်သွားတယ်နော်တားနှစ်ယောက်ဖြစ်တယ်မိန်းမနှစ်ယောက်ကတတ်တတ်စီရတယ်အမေကွဲတဲ့အဖေတူတယ်အဲ့ဒီတားနှစ်ယောက်ကနေပြီးတော့လူမျိုးစုတစုဖြစ်လာတယ်เนาะอิสมาอีลีဆိုတဲ့မျိုးစုเนาะဟောอิซากမျိုးစုပေါ့ဆိုတော့อิสเรอิสราอีลีနဲ့อิสมาอีลีဆိုတဲ့မျိုးစုနှစ်စုဖြစ်တယ်ဘာလို့လဲဆိုတော့อิซากကသားยาโคบဖြစ်တယ်เนาะยาโคบကသူ့ရဲ့ဘွဲ့တော်ကอิสราอีลဆိုတော့ဒါကြောင့်မို့อิสเรမျိုးနွယ်ကိုကျွန်တော်တို့ပြောတော့အဲ့တော့อิสมาอีลีမျိုးနွယ်ကတမန်တော်မြတ်ကိုဆင်းသက်လာပြီးတော့တမန်တော်မြတ်ပွင့်စေတယ်အခုတောင်းတဲ့သူကလည်းပတ်သက်နေလို့ကျွန်တော်ပြောတာနော်ဒါအီဗရာဟင်အလိုင်းစလမ်ကဒုတိယမိမရတဲ့ပထမသားအစ္စမိုင်ကအစ္စမိုင်လီမျိုးနွယ်ဆင်းသက်လာတဲ့တမန်တော်မြတ်ထို့ကဲ့သို့ပဲယာကုပ်အလိုင်းစလမ်ကဆင်းသက်လာတာကအိစာကနေပြီးတော့ဆင်းသက်လာတာဒါကြောင့်မို့ကျွန်တော်တို့ကဘာမှာလူမျိုးစုနှစ်စုမှာအစ္စမိုင်လီနဲ့ဒါဆိုဆန်းကြောင်းနှစ်ခုပုံစံမျိုးအီဗရာဟင်အလိုင်းစလမ်ကနေတားနှစ်ယောက်မှာအစ္စမိုင်လီမျိုးနွယ်နဲ့အခုနပြောတဲ့အစ္စရာအီမျိုးနွယ်အစ္စရာအီမျိုးနွယ်အဲ့ဒါအစ္စလာမ်မျိုးနွယ်ကဆင်းသက်တာအားလုံးကကျွန်တော်ဂျူးတွေဖြစ်လာတယ်။နော်ဂျူးတွေကနေပြီးတော့ကျွန်တော်အခုထိပေါ့။သွားတယ်ကျွန်တော်တို့ဒီဘက်ကအစ္စမိုင်လီမျိုးနွယ်ကဆင်းသက်လာတာအားလုံးကကျွန်တော်တမန်တော်မြတ်နဲ့မွတ်စလင်တွေကဖြစ်လာ။တကယ်တမ်းဒါတွေကညီကိုတွေပဲ။နော်သူ့ရဲ့မျိုးနွယ်တွေပဲ။ဖတ်ပြီးတော့ရှင်းသွားအခုအနောက်မှာလာလိမ့်မယ်။နော်ဒီဥစ္စာကိုရှင်းပြ။ဆိုတော့အီဗန်လိုင်စလမ်ကသူကတောင်းတဲ့အချိန်မှာသူ့ရဲ့မျိုးနွယ်တွေကနဗီပွင့်ပေါ့။နော်တကယ်လည်းအခုဒီကျမ်းမြတ်ကုရ်အန်ကျွန်တော်ဖတ်ကြားနေတဲ့အချိန်မှာပွင့်ခဲ့ပြီးတမန်တော်မြတ်ကဒီရဲ့သူ့ရဲ့ဒူအာတွေကနဗီတမန်တော်တယောက်ကဒူအာဘလောက်ကပူဖြစ်လဲဆိုတာနော်ပွင့်တယ်ပွင့်ပြီးတော့ဒါဒီကာဘာရဲ့ကျောင်းတော်ရဲ့ပတ်ဝန်းကျင်လူတွေအတွက်နဗီပွင့်မှုပွင့်မှုကလည်းအဲ့ဒီတည်းကပဲပွင့်မှုတောင်းခဲ့တယ်အခုတမန်တော်ပွင့်လာတယ်နောက်ကျွန်တော်တို့သိသွားနော်ဝမန်အကျင်သူတွေရရကားဖို့မျက်နှာလွှဲမယ်အန်မစ်လတ်တီအစ်ဘိုရာဟီမာအစ်ဗရာဟင်ရဲ့မစ်လတ်လို့ခေါ်တဲ့အစ်ဗရာဟင်ရဲ့ဂျုံကြည်မှုอิบราฮีมอะลัยฮิสสลามอยู่ส่องลาได้ตาตนาเนี่ยญณาล้วมเลยส่วนเนาะอิลาบลูมาล้วมมาหมดอูวะมานเนี่ยบดุอ่ะเหรอเนี่ยญณาล้วมมาเลยเด้วะมานยะระกะบุบดุอ่ะญณาล้วมเลยเด้อันมิลลาติอิบรอฮีมาอิบราฮีมเนี่ยตาตนาเนี่ยญณาล้วมเลยหรือว่าบลูชื่ออูมั้ยบลูมาชื่อมาหมดตลอดอิลามันซาบิฮะนับซาอูสร่าก็တကယ်လူပါလာအဖြစ်နဲ့မိမိကိုမိမိလူပါလာအဖြစ်ပြုလုပ်တဲ့လူတွေမှလွဲ၍နော်ကြံတဲ့လူတွေကတော့ညနာလွဲကြမှာမဟုတ်ဘူးတဲ့နော်ဆိုလိုတဲ့တဘောကကျွန်တော်တို့ဒီအာရက်ကတမန်တော်မြတ်ကိုချပေးတာကတမန်တော်ရပဝင်းညင်မှာရှိနေတဲ့အခုနဂျူးဆိုတဲ့ပုံကိုယ်တွေနော်အိုင်လီကစ်တပ်လို့ပြောတဲ့နော်ကျွန်တော်တို့ဘာခေါ်မလဲဆိုတော့ဟိုရှေ့ကျမ်းဂန်ရပြတဲ့ခရိယန်နေနော်ဒါတွေအလုံးအသက်ဆန်းသာသနာမဟုတ်ဘူးမင်းတို့ဘိုင်ဘယ်မှာအထင်အရှားပါတဲ့อิบราฮีมရဲ့เนาะဆူတောင်းနဲ့ရပြီးတော့อิบราฮีมအလိုက်စလမ်ရဲ့တာသနာကိုပြန်လဲပြီးတော့စမ်းသစ်တာပဲအဲ့တော့မင်းတို့ကလက်မခံဘူးဆိုရင်တော့လက်မခံတဲ့လူကလူပါလာတွေပဲလက်မခံဘူးဖြစ်မယ်ကြံတာတော့လက်ခံမယ်တဲ့ဝလာကတစ်ဆိုဖိုက်နာဟုเนาะဝအမှန်တကယ်လာဆိုတာဝဆိုတာထုတ်ပြန်တော့လာဆိုတာအမှန်တယ်ကတ်ဆိုတာ already เนาะ
istafainahu ဆိုတာเนาะရွေးချယ်လိုက်တယ်ဖစ်ဒူနီယာเนาะอิบราฮิมอะลัยฮิสสลามဤလောကမှာလဲငါရွေးချယ်တယ်လို့ဝအင်နောဖิลအာခီရာတေဆိုတော့อิบราฮิมอะลัยฮิสสลามကိုเนาะတမန်တော်အတွက်လဲရွေးချယ်တယ်လမ်မီနဲ့ဆွာလီဟီ तू ဟာအမှန်တကယ်ပဲလောကရောเนาะလောကုတ်တရားမှာရောเนาะလုံးဝဆွာလီဟီလို့ခေါ်တဲ့သူတော်စင်သူတော်ကောင်းတို့အနဲ့မှာเนาะငါရွေးချယ်ခြင်းဖြစ်တယ်ဆိုတော့ဆိုလိုတာဒီမှာอิบราฮิมတမန်တော်မြတ်ကိုတင်ပြနေတဲ့နေရာမှာတမန်တော်မြတ်ကပဝင်းခြင်းမှာရှိတဲ့เนาะဂျူးတို့ဘာလို့ကလက်မခံကြအောင်အဲ့တော့လက်မခံကြတဲ့အတွက်တော့ဒါရီကအသက်ဆန်းသာသနာမဟုတ်ဘူးအီဗရာဟင်လိုက်ဆန်းယူလာတဲ့သာသနာဖြစ်တဲ့တမန်တော်ကလည်းအီဗရာဟင်ရဲ့ဆူတောင်းနဲ့ကြတဲ့တမန်တော်ဆိုတာကိုဒီမှာပေါ်လွင်အောင်ပြောပြီးတော့မှအီဗရာဟင်ကရွေးချယ်တဲ့နေရာမှာနော်လောကနဲ့မဟုတ်လောကုတ္တရာတော့ပါရွေးချယ်တယ်အဲ့မှာ तू ဟာတကယ်ကိုသူဆွာလီဟင်လို့ခေါ်တဲ့သူတော်စင်သူတော်ကောင်းတို့အနေမှာဖြစ်တယ်တဲ့ဝိုင်းဇာကာလာနော်လဟူရဘ်ဘူအစလင်ဆိုတော့ငါလောရှင်မြတ်ကနေပြီးတော့နော်သူ့ကိုပြောတယ်တဲ့နော်မလို့လေလဟူဆိုတာအစ်ဣဗရာဟင်ကိုပြောတယ်တဲ့သူအရှင်ဟာရဘ်ဘူအစလင်ဆိုတာနော်အတင်အမိတ်နာဂန်လို့ပြောတော့ကားလာသူကဘာပြောအစလမ်တူလို့ပြောတယ်လေရဘ်ဘီလ်အာလမီနော်နာဂန်လို့ပြောတယ်အိုးလာကျွန်တော်ကနာဂန်ပြီးပါပြီလို့သူကဖြေချတဲ့ပုံကိုဖြစ်တယ်တဲ့လေရဘ်ဘီလ်အာလမီဆက်ကြောက်လာအနန္တကိုပြုစုပြောထောင်တော်မူသောအလောင်းရှင်မြတ်ကအမိတ်ကိုနာဂန်ပြီးဖြစ်တယ်လို့ပြောတယ်ဆိုတော့သူအမိတ်နာဂန်လို့တော့ကျွန်တော်တို့ကဘာလဲညာလဲမေးဦးမှာသူကမဟုတ်နော်အလာနဲ့ပတ်သက်တဲ့အမိန့်တစ်ခုကြားလိုက်တယ်သူကနာခံပြီးသားဖြစ်ဘယ်လောက်ထိအလာအမိန့်ကိုနာခံလဲဆိုတော့ကျွန်တော်တို့ဖော်ပြဒါကြောင့်မလို့နော်69နေရာသူ့အကြောင်းပါတယ်69နေရာကိုဘယ်နှခုမှပါလဲဆိုတော့ခင်ဗျားတို့တွေ့ရဆူတာပေါင်းမြောင်များစွာနော်တခါ Ivan Lesland ဆူတာအနေနဲ့တတ်တတ်ချပြီးသားအပြင်ကိုဆူတာ25ထဲမှာခွဲပြီးတော့ပါဘာလို့ကျွန်တော်အကြောင်းတင်တင်တယ်လို့သူနဲ့ပဲကျွန်တော်တို့ပမာနိုင်တယ်နော်ဝဝဆွာဘီဟာဆိုနော်ဝဝဆာမှာကြားတယ်ဘီဟာအစ်ဘရာဟိမအစ်ဘရာဟိမကကိစ္စတခုနဲ့ပတ်သက်ပြီးတော့မှာကြားခဲ့တယ်တဲ့နော်ဘနီဟိဆိုတာသူ့ရဲ့သားများကိုတဲ့နော်ထိုနည်း၎င်းမဲ့ဝါယာအကူဘူယာကုတ်ကာကောအစ်ဘရာဟိမကောသူတို့ရဲ့သားတွေကိုသူတို့ကနေပြီးတော့မှာကြားတယ်နော်ယာဘနီယာအိုးငါတို့ရဲ့သားများပေါ့ငါ့ရဲ့သားများအင်နလာအစ်စတဖာနော်လကုမဒီနာနော်အေကန်အလောရှိမြတ်ကအစ်စတဖာဆိုတာရွေးချယ်လိုက်တယ်လက်ကွန်မင်းတို့တွေအတွက်အဒီနာဆိုတာနော်ဘဝတိဆောက်မှုလမ်းစဉ်ကိုရွေးချယ်ပြီးဖြစ်တယ်နော်ဖလာတမှုတွန်းနာအစ်လာဝါအန်တွန်မွတ်စလင်မူနော်အဲ့ဒီရွေးချယ်လိုက်တဲ့သာသနာနော်ဘဝတိဆောက်မှုလမ်းစဉ်ကိုမင်းတို့နာဂန်သူမဖြစ်သေးသမျှကာလပတ်လုံးမင်းတို့တည်လဲမတည်နဲ့ဟိုအဲ့လိုပြောတယ်ဆိုတော့ဒါကိုပို့ပြီးတော့တစ်ဖက်ကနေပြန်မယ်ဆိုရင်နော်မင်းတို့တွေကအလာချပေးတဲ့မင်းတို့လိုက်နာကျင့်သုံးတာချပေးတဲ့သာသနာကိုနော်တည်ဆုံးသွားသည့်တိုင်အောင်လိုက်နာကျင့်သုံးပြီးမှတည်ပါအဲ့လိုလေအတိတ်ပဲပြန်လို့ရတယ်ဘာဖြစ်လို့လဲဆိုတော့မွတ်စလင်ကကျွန်တော်တို့သိတာကမွတ်စလင်ဆိုရင်ကျွန်တော်တို့ကဒီနေ့မွတ်စလင်လို့ပြောတာတကယ်တော့မွတ်စလင်ဆိုတဲ့စကားလုံးကအလာအမိန့်ကိုနာခံတာနော်ဒီနေ့ကျွန်တော်တို့အင်္ဂလိပ်စကားနဲ့ပြောမယ်ဆိုရင်ဘာခေါ်မလဲမွတ်စလင်ဆိုတာပါပေါ့လုံးဝအလားချမှတ်ပေးတဲ့အမိန့်တစ်ခုကိုမိမိစန္ဒနဲ့ကိုက်ညီသည်ဖြစ်စေမကိုက်ညီသည်ဖြစ်စေအလားအမိန့်အတိုင်းပဲဥလက်မတုံဆောင်ရွက်တဲ့လူကိုပြောတာတော့တူတက် submission ပေါ့ရှိတယ်မှာဘာပဲ submission ဘာလဲမှသူကနှိုင်းလို့မရမိမိစန္ဒနဲ့မိမိမိခင်ဖခင်စန္ဒနဲ့အလားအမိန့်နဲ့ရှင်တွဲတာမိမိသားသမီးသားများမိမိအတ္တရှိတယ်အရာခတ်သိမ်းနေအားလုံးကိုစွန့်ပြီးတော့အလားအမိန့်ကိုနော်လုံးဝနာခံခြင်းယုံကြည်ခြင်းလိုက်နာဆောင်ရွက်ခြင်းအဲ့ဒါကိုပြောတာမွတ်စလင်ဆိုတာအဲ့တော့သူကဘာပြောခြင်းလဲဆိုတော့သူသားတွေကိုမာတာကဣဗရာဟင်လိုင်ဆလမ်ကလည်းမာတယ်လို့ဒါဣဗရာဟင်လိုင်ဆလမ်ကဘာတော်မလဲဆိုတော့ပြီးတော့ယာကုပ်ကလည်းသူသားတွေကိုမာခဲ့အဲ့တော့ယာကုပ်လိုင်ဆလမ်ကအခုနပြောတဲ့ဣစာကက်သားဆိုတော့သူကဘာပြောလဲသားတို့နော်မင်းတို့တွေအလောက်ရှိမြတ်ချပေးတဲ့ဒီင်လို့ခေါ်တဲ့ဘဝတိဆောင်းမှုလမ်းစဉ်ကိုနော်မင်းတို့တွေကနော်စေဆုံးသည့်တိုင်အောင်နော်လုံးဝနာခံပြီးတော့မှလိုက်နာကျင့်သုံးပါနော်တည်သွားရင်တည်သွားပါဒီဥစ္စာနဲ့ပတ်သက်ပြီးတော့ညီတို့မချန်နဲ့ပေါ့အပြည့်ဝလုပ်ပါနော်အမ်တို့ဘုကွန်းတွန်ရှုဟာတာနော်ဆိုအမ်နဲ့တို့မဟုတ်တဲ့ကွန်းတွန်လဲနော်ရှုဟာတာဆိုတာအတင်တို့မျက်မှောက်တက်တည်များရှိပါသလားဣဇ်ဟာဒရာယာကူပါနော်
ယာကုစီကိုရောက်ခဲ့တဲ့အခါအလ်မောက်တုအော်ဟုတ်ကဲ့ဟိုထပ်ပြောတဲ့အခါအခုနယာကုနဲ့ဣဗရာဟိမ်အလိုင်ဆလမ်ကနေပြီးတော့သူသားတွေမှာကြားတဲ့အကြောင်းပြောတယ်လို့ဒီမှာထပ်ပြောတယ်နော်အမ်ကွန်တုမ်ရှူအာဒါအာဆိုတာနော်မျက်မှောက်တက်တည်များရှိပါသလားနော်ဟုတ်ဒါမေကွန်ပြီးမှဣဇဟတ်ဝရာယာကုဘလ်မောက်ဆိုတာတေခြင်းတရားရောက်ရှိလာဆိုလိုတာတေလူဆဲဆဲအချိန်ရောက်တဲ့အခါမှာဣဇကာလာနော်ယာကုပ်ကပြောကြခဲ့တယ်လီဘနီဟိနော်သူ့အသားများကိုမာတဘူဒူနာမင်ဘာဒီဆိုငါတော့တေတော့မယ်ဆိုငါမရှိတဲ့နောက်ပိုင်းငါတေဆုံးသွားပြီတဲ့နောက်ပိုင်းမင်းတို့ဘယ်အရာကိုကိုးကွယ်ကြမလဲလို့မေးတဲ့အခါမှာကာလူသူတို့ကပြောကြတယ်သားတွေကနာဘူဒူအီလာဟကကျွန်တော်တို့တွေကအတင်ကိုးကွယ်တဲ့နော်ကိုးကွယ်တဲ့အရှင်ကိုပဲကျွန်တော်တို့ကိုးကွယ်မယ်ဝါအီလာဟအာဘာအီကထိုကဲ့သို့ပဲအတင်ရဲ့ဖားကေဘိုးဘွားများကိုးကွယ်ခဲ့တဲ့အရှင်ဘက်ကိုးကွယ်မယ်နော်ဣဗရာဟိမဝါအစ္စမာအီလဝါအစ္စဟတ်နော်ထိုကဲ့သို့ပဲအဖေရဲ့ဘိုးဘေးများဖြစ်ကြသောကျွန်တော်တို့ရဲ့ဘိုးဘေးများဖြစ်ကြသောဟာလားဘာလို့ခေါ်မလဲဣဗရာဟိမတို့အစ္စမာအီလတို့အစ္စဟတ်တို့ရဲ့အရှင်ကိုးကွယ်တဲ့အရှင်ကိုပဲနော်ကိုးကွယ်မယ်အီလာဟန်ဝါဟီဒန်တကယ်တော့သူတို့တွေကျွန်တော်တို့အဖိုးတွေအားလုံးကိုးကွယ်ကြရတဲ့ကိုယ်ကအရှင်လားတပါးလေးဖြစ်တယ်ဝါနာဟနုလာဟုမု슬လင်မူနော်ကျွန်တော်တို့တွေဟာလုံးဝအလအမိန်နာခံသူများဖြစ်ကြပါတယ်လို့သူတို့ကပြောတော့နော်အဲ့တော့တစ်လကားတဲ့ထိုသူများဒီအွတ်မတ်တွန်သူတို့ကတကယ်တော့အစ္စလမ်အဲ့ဒီခေအဲ့ဒီခါကအလရဲ့သာသနာကိုယုံကြည်တဲ့အွတ်မတ်တွန်နော်လူတစုဖြစ်ကြတယ်တဲ့ကတ်တခလတကယ်တော့သူတို့တွေဟာကွယ်လွန်ခဲ့ပြီးဖြစ်တယ်နော်လာဟာဆိုတော့၎င်းတို့အဖို့မာကဆဘတ်ဝလာကွန်မာကဆဘတ်တွန်ဆိုတော့အလားပြန်ပြီးတော့တမန်တော်ပြောတယ်နော်တို့တွေလောက်ခဲ့တဲ့အရာနဲ့ပတ်သက်ပြီးတော့နော်တို့ဆန္ဒခန္ဓာတို့မှာရှိသလိုမင်းတို့ရဲ့လောက်ရတဲ့ပတ်သက်ပြီးတော့ခန္ဓာဆန္ဒမင်းတို့မှာပဲရှိမယ်ဝလာတုစအလူနာအမကာနုယအမလူနာနော်အဲ့ဒီလူတွေလောက်တဲ့လောက်ဆောင်ချက်နဲ့ပတ်သက်ပြီးတော့မောင်မင်းတို့လည်းငါတို့မေးမှမဟုတ်ဘူးဆိုလိုတာကဥပမာဒီလူတွေကဒီနေ့ပြောနေတာငါတို့လက်သာသနာစစ်မှန်ကိုရထားတယ်လို့ပြောတယ်။တကယ်တမ်းကျတော့သာသနာစစ်မှန်ကိုရထားတဲ့လူတယောက်ဒီနော်ဘယ်ခေတ်ဘယ်အခါမှာကြလာတဲ့ဘယ်ခေတ်ဘယ်အခါတုန်းကသာသနာကိုပဲလက်ခံတာပဲဖြစ်ဖြစ်အလားတပါးတည်းကပဲချပေးတာအခုချပေးတဲ့ကျန်းကန်ကလည်းဒီအလားပဲချပေးတယ်နော်နဗီဒီမှာတယောက်နဲ့တယောက်ကွာခြားမှုမရှိဘူးအားလုံးနဗီဒီအားလုံးအမိတ်အလားအမိတ်နာခံတဲ့နဗီဒီဖြစ်တယ်ခေတ်တိုင်းခေတ်တိုင်းမှာလိုအပ်ရင်လိုအပ်တယ်လို့အလားချပေးခဲ့တယ်အဲ့တော့အလာပြောကျင်တဲ့ဒီနေရာကိုဒီတစ်ခုလဲကိုကြည့်ခြင်းအားဖြင့်เนาะဒီလူတွေကအားလုံးသူတို့လုတ်ရက်တွေသူတို့အားလုံးမှန်မှန်ကန်ကန်လုတ်သွားကြဒါပေမဲ့အခုနောက်ကျန်နေတဲ့လူကဒါကိုကင်တွယ်ပြီးတော့ထားတယ်လဲမှန်တယ်သူတို့တမန်တော်မြတ်ပွင့်လာပြီးတဲ့နောက်တမန်တော်မြတ်ကိုလိုက်နာကျင့်သုံးတမန်တော်မြတ်ရဲ့ဩဝါဒကိုခံယူရမယ်ဒါအားလုံးမှတာဝန်ရှိရဒါတနည်းအားဖြင့်တမန်တော်မြတ်ကို upgrade လုပ်လိုက်အစ်စ်နောက်ဆုံးပို့ပေးလိုက်ထို့ကဲ့သို့ကျန်းကန်ကို upgrade လုပ်လိုက်ဆိုတော့အရင်ရင်ကျန်းကန်နေမှာသူတို့လူရေးကျန်းနေတဲ့ပြည့်နှက်နေသလိုကျွန်တော်တို့ကုန်ခဲ့တဲ့အပတ်ကတင်တယ်မန်ဆုနာစစ်သူတို့ရဲ့ဥပဒေတွေအားလုံးကိုဒီကျမ်းဂန်ရဲ့ဥပဒေနဲ့ဖျက်သိမ်းလိုက်ပြီဖြစ်တယ်။ဒါကုရ်အန်ကဒီလိုပြောတာဖျက်သိမ်းလိုက်တယ်။ထပ်ပြီးတော့ upgrade လုပ်တယ်။ upgrade လုပ်တဲ့ကျမ်းနဲ့ကျမ်းမှာပါပါလဲ။ဇေဇဘယ်တစ်လုံးတော်မှာအလာကလွယ်လို့ဘယ်သူမှပြောင်းလို့ရမှာမဟုတ်ဘူး။ဒီနေ့နှစ်ပေါင်း1400ရှိသွားပြီ။တယောက်မှလည်းပြောင်းလို့မရဘူး။အပူအလိုလုပ်လို့မရဘူး။ဒါအလာကိုယ်တိုင်ထိမ့်သိမ်းတဲ့ကျမ်းအလာကိုယ်တိုင်ချပေးတဲ့ကျမ်းအလာကိုယ်တိုင်စုစည်းတဲ့ကျမ်းနောက်ဒါကိုလည်းကျွန်တော်သိရမယ်။အဲစုစည်းတဲ့ဆိုတဲ့အကြောင်းကျွန်တော်သိနေတာကဥစမန်လက်ထက်မှာစုစည်းတယ်။အာကျန်းကန်ကဖျို့ဖျဲနဲ့ရှိခဲ့တယ်။တမန်တော်မြတ်ကတမန်တော်မြတ်လက်ထက်မှာကိုယ်တိုင်ကအလားစုစည်းပေးခဲ့တယ်ကျန်း။အဲ့ဒီကျန်းကန်ရဲ့အဲ့ဒီပုံသဏ္ဍာန်ကိုနာလော်ရီမိုက်ဖုစ်မှာလော်ရှမန်ကငိုရရမျိုးတော့တစ်ခါလဲတစ်ကြိမ်တစ်ခါလဲချပေးခဲ့တာ။တော့အဲ့ဒီကနေပြီးတော့မှတမန်တော်မြတ်ကနှလုံးသားထဲကိုစင်ခဲစင်ခဲနဲ့အလိုလိုချပေးပြီးတော့မှအဲ့ဒီရဲ့ဥစ္စာကိုအလားကိုယ်တိုင်ချပေးသလိုအလားကိုယ်တိုင်ကစုစည်းပေးခဲ့တာကိုကျွန်တော်သိရတယ်ဟုတ်တနည်းအားဖြင့်ကျွန်တော်ပြန်ကြည့်မယ်ဆိုရင်ကျွန်တော်ဒီပလီဝင်ကျောင်းနေမှာဥစမန်နာမည်လာရင်သူကနေပြီးတော့ကျမ်းမြတ်ကုရ်အန်ကိုစူးစီးတဲ့ပုံကိုပါလို့ပြောတနည်းအားဖြင့်ကျမ်းမြတ်ကုရ်အန်ကိုအဲ့ဒီလိုကျမ်းမြတ်ကုရ်အန်စူးစီးတဲ့လူအလာပါလို့ပြောတဲ့နေရာမှာကျွန်တော်တို့ကဥစမန်ကစူးစီးပါတယ်ဆိုတော့နော်ကျမ်းမြတ်ကုရ်အန်အလွန်အတွေးခေါ်နေတဲ့ပြန်ထည့်ပြီးပြောလိုက်ကြရဖြင့်ကျမ်းမြတ်ကုရ်အန်ကအလာရဲ့အမိန့်ကိုစက်ညာကြတော့ကျွန်တော်သိဖို့လိုတယ်နော်ဒါလေးတွေကသေးသေးလေးလို့ထင်ပေမဲ့လုံးဝနော်ကျမ်းမြတ်ကုရ်အန်ရဲ့အမေပါအလက်ပြတ်ထန်းကျဲဥပဒေတွေနဲ့တက်တက်ဆင်အောင်လွဲနေတာကိုကျွန်တော်တို့တွေ့ရအောင်เนาะဒါတွေသိဖို့လိုတယ်เนาะထို့ကဲ့သို့ပဲကျန်းကန်ကတမန်တော်မြတ်လက်ထက်မှာတည်းကဒီကျန်းပဲ
နော်တမန်တော်များမရှိတဲ့နောက်ပိုင်းမှာအူစမန်မရှိတဲ့နောက်ဟောဗာလဲအဘူဘကာမရှိတော့မှအိုမာမရှိမှအူစမန်လုပ်တယ်ဘာမှမဟုတ်ဘူးအဲ့ဒီရဲ့ကုရ်အန်ရဲ့ရည်ရွယ်ချက်နဲ့နော်ဒီပုံစံဒီစီစဉ်တဲ့ပုံစံအားလုံးကဒီကျန်ငါအဖြစ်နဲ့အလားချပေးတဲ့အတွက်ဒီပုံစံတွေမဲ့အကောင်နဲ့ပေါ်တယ်ဒါတွေအားလုံးကျွန်တော်သိဖို့လိုတယ်နော်အေးအူစမန်လက်ဆက်မှာမိတူပွားတယ်လေပြောရင်ဒါပိုကောင်းတယ်သူရှိပြီးသားအတိုင်းကိုမိတူပွားတယ်ဘာလို့လဲဆိုတော့ကျမ်းမြတ်ကုရ်အန်ပြည့်ပြည့်စုံပြီးတော့81ရဲ့အလိုမှတမန်တော်မြတ်ဆုံးသွားတယ်ဆိုရင်တမန်တော်မြတ်ဒီကျမ်းကြီးကိုဘယ်လိုဒီလုတ်သွားလဲဆိုတာကျွန်တော်သိရဘာဖြစ်လို့လဲဒါအလားအားလုံးလုတ်ပြီးသွားတယ်ကျွန်တော်တို့ရဲ့ကျမ်းမြတ်ကုရ်အန်အတွေးခေါ်ပြင်ပအတွေးခေါ်နဲ့ကြည့်လိုက်တဲ့အခါကျတော့ကျွန်တော်ကျမ်းဂန်ကြီးကပြန်ပြီးမှတမန်တော်မြတ်မရှိတဲ့နောက်ပိုင်းမှာပြန်ပြီးတော့စစ်ဆေးတဲ့အခါမှာဟာလာဘာတွေတော့တွေ့ရလဲဆိုတော့ဟာဒီမှာတချို့ဆူရာမူဇမ်ဘယ်လိုနာမည်ကြီးတဲ့ဆူရာအဲ့ဒါကိုဟာဇရာအဘူဟူရိုင်ရာလို့ပုဂ္ဂိုလ်ကတခါမှကျွန်တော်တမန်တော်မြတ်လက်ထက်ကမတွေ့ခဲ့ဘူးလို့ပါတော့အဲ့လိုမျိုးအဆိုတွေအများကြီးတွေ့ဟာဒါတွေတွားကြည့်ရင်တန်တရားဖြစ်ပေါ်တာကျွန်တော်တို့တော့တွေ့ရကုရ်အန်တိုင်းတွားမယ်ဆိုရင်ဇာလီကလ်ကီတာဘူလာရိုက်ပါဖီမောင်မင်းတော်ဒီချပေးတဲ့ကျမ်းဂန်အဖြစ်နဲ့ငါချပေးလိုက်တယ်အဲ့ဒါဒီစင်ငယ်စင်ငယ်ချပေးတဲ့တမန်တော်မြတ်23နှစ်တမန်တော်တန်ဝဟီတတန်23နှစ်နဗူအတ်တန်23နှစ်မှာပြီးသွားတယ်ဟာဖိစေတော်မှာဖြစ်သွားတယ်တမန်တော်မြတ်ရဲ့တန်မှာလည်းတခါတည်းအားလုံးတော်အလွတ်ရတယ်လို့စာပါတွေထဲမှာလည်းရတယ်ကျွန်တော်ဒီခက်မှာလည်းလူတွေအများကြီးရတယ်ဆိုရင်ဒါကျွန်တော်သိပြီဒါဘယ်အထိမှသွားပြီးတော့မှဘယ်လိုကဘယ်လိုဘယ်လိုကဘယ်လိုသွားလုပ်ဖို့မို့ဒါအားလုံး copy ရှိပြီးသားပဲအဲ့ဒါကျွန်တော်သိဖို့လို့နော်ဝကားလူတဲ့နော်ပြောဆိုခဲ့ကြတယ်ကူးလို့နော်ဖြစ်ကြတယ်ဟူးတန်အောက်နှစွားတာတဟတာသူနော်အဲ့တော့ဘာပြောလဲဆိုတော့သူတို့တွေကပြောကြသေးတယ်သူတို့တွေဆိုတော့ခုနပြောတဲ့ကျန်းကန်ရရှစ်ကျန်းကန်ရတွေကကားလူသူတို့ပြောကြကူးလို့မင်းတို့ဖြစ်ကြရတယ်ဟူးတန်အောက်နှစွားတာမင်းတို့ယေဟူဒီဖြစ်ကြတို့မဟုတ်ရင်လည်းမင်းတို့နှစွားနီဖြစ်ကြတဟတာသူတို့မှသာမှန်ကန်မှုရကြမှာကိုယ်မောင်မင်းပြောကြပါတမန်တော်ပြောတယ်နော်ဘတ်ဆိုတာလူတယောက်ကဘလောက်ကြီးစာအုပ်တော်လုံးပဲကျန်းကန်လက်ဆောင်လုံးပဲအရှိကနေဆက်ပြီးတော့ပြောလိုက်အာရဗီကဘတ်ဆိုတဲ့စကားလုံးတစ်လုံးသုံးလိုက်ခြင်းအပြင်နော်အဲ့ဒါလေးအားလုံးတစ်ခုမှမဟုတ်ဘူးလို့ညင်လိုက်တာပဲအဲ့ဒါကိုသိဖို့လိုတယ်နော်အလားဘာပြောလဲမောင်မင်းပြောလိုက်ကုလ်မောင်မင်းပြောလိုက်ဘတ်လို့ပြောလိုက်တာနဲ့အေးသူတို့ပြောတဲ့စကားလေးအားလုံးတစ်ခုမှမဟုတ်ဘူးလို့အဲ့လိုအလားပြန်ပြောလိုက်မစ်လာတာအစ်ဗရာဟီမဟန်နီဖန်နော်ဆက်ပြောပြလိုက်တဲ့မင်းပြောလိုက်ငါတို့အခုချပေးနေတဲ့တရားဟာမစ်လတ်အစ်ဗရာဟိမဟန်နီဖာဆိုတာကအစ်ဗရာဟိမ်ရဲ့မစ်လတ်လို့ခေါ်တဲ့အစ်ဗရာဟိမ်ရဲ့ယုံကြည်မှုမျိုးကိုအခြေခံထားတဲ့သာသနာအဲ့ဒီအစ်ဗရာဟိမ်ကနော်ဖြောက်မှတ်တဲ့ဟန်နီဖာဆိုတာဖြောက်မှတ်တဲ့ယုံကြည်မှုရှိတဲ့လူဝမာကနာမီနလ်မူရှရီကီအဲ့တော့အစ်ဗရာဟိမ်လိုင်စလန်ဒီနော်လုံးဝနော်အလာနဲ့မူရှရီကမလုပ်ခဲ့ဘူးနော်သူကမူရှရီလုပ်တဲ့လူတွေမှာသူကဘရော့မှမပါခဲ့ဘူးဆိုတော့ဒီစကားကိုတုံတိုင်းတုံတိုင်းဘာကြောင့်ပြောလဲဆိုတော့အီဗရာဟိမ်အစ္စလာမ်ကကျယ်ရီလာရီဘာရီအားလုံးသူ့တပည့်တွေတပန်းနေကိုမင်းတို့ဒါတွေကကိုးကွယ်ရလားကဲကြည်စမ်းပြန်ပြောက်သွားတာဟာဒါကတော့ကိုးကွယ်ရမဖြစ်နိုင်ဘူးအဲ့မှာအားလုံးပြီးမှနော်အင်နီဝဂျဟတ်တုကျွန်တော်မျိုးဒီအာယုံပြုတ်ပါ යි ဝဂျဟီယာကျွန်တော်ရဲ့မျက်နှာကိုကျွန်တော်ရဲ့စိတ်ကိုနော်ဒီလာအလတ်တံနော်ဖတ်တရဆမာဝါဒီဝလ်အာဘိုးမြေနေလာနက္ခတရအားလုံးကိုမရှိရမှရှိရသူဖတ်တော်ရဆိုတဲ့စကားလုံးကမရှိရမှရှိရဆိုပြုစုပြောင်းတော်တော်မူသောအရှင်ကိုကျွန်တော်ဟနီဖာကျော်ဖြောက်မှဆိုနော်ဝမနာမီနလ်မူရှရီကီကျွန်တော်ဟာမူရှရီအလာနဲ့သူ့ဖက်ရှင်တွေကိုးကွယ်တယ်ဘာကျွန်တော်မပါဘူးလို့ပြောတဲ့စကားလုံးအဲ့ဒါအလာလက်ခံတဲ့အတွက်အီဗရာဟိမ်အလိုင်ဆိုင်အကြောင်းကိုပြောတိုင်းပြောတိုင်းဝမကာနာမီနလ်မူရှရီကီအေကန်ဝမကာနာမီနလ်မူရှရီကီအီဗရာဟိမ်ဟာလုံးဝမူရှရီလို့ခေါ်တဲ့ရှင်တွေကိုးကွယ်တဲ့သူတွေမှာမပါဘူးလို့ပြောလိုက်လို့ဘာဖြစ်လို့ပြောလဲဆိုတော့တမန်တော်ပြောခိုင်းလိုက်တာမင်းတို့တွေကယဟူဒီတွေဝင်လိုက်သို့မဟုတ်နဆရာနီတွေဝင်မှလက်မှတ်ရမယ်လို့ပြောရင်အဲ့ဒါလေးပေါ်ဘူးပြန်ပြောလိုက်သူတို့ငါတို့အခုအီဗရာဟိမ်ရဲ့တာသနာအဲ့ဒီအီဗရာဟိမ်ရဲ့တာသနာအီဗရာဟိမ်ဒီမူရှရီကမလုပ်ဘူးမူရှရီတွေမှာမပါဘူးဆိုပြီးပြောလိုက်လို့ပြောတဲ့သဘောကမင်းတို့ကလုံနေတယ်လို့ပြောတာဘာလို့လဲဆိုတော့တကယ်လုံတယ်ဆိုတော့သုံးမတစုဝါရတို့ဘာလို့သူတို့လက်ထက်မှာထောင်းတာဒါကိုပြောတာကူလူနော်ပြောကြတယ်အာမနာဘိလာတဲ့နော်ကျွန်တော်တို့ကအလောက်ဂျုံကြည့်ပါတယ်ဝမာအွန်ဇီလာအီလိုက်နာနော်ဝမာအွန်ဇီလာအီလိုက်နာဆိုတာကငါတို့ဘာမှကြားလာတယ်ကျန်းကောင်လဲငါတို့ဒါအားလုံးနဲ့အများကိုကျွန်တော်တို့အများစုပြန်ပြောခိုင်းတဲ့စကားနော်နော်ကူလူကျွန်တော်တို့ပြောကြတယ်တဲ့ဘလူတွေကလဲတမန်တော်မြတ်နောက်လိုက်တယ်နော်ကိုစားပြုပြောတာ
အာမနာဘိလာကျွန်တော်အလောက်ယုံတယ်ဝမာဥန်ဇီလာအီလိုက်နာနော်ငါတို့ဒီပေါ်မှာကြာလာတဲ့ကျမ်းကောင်လေငါတို့ယုံကြည်တယ်ဝမာဥန်ဇီလာအီလာအစ်ဘော်ရာဟီမာနော်အီဘရာဟင်ပေါ်မှာကြာတဲ့ကျမ်းကိုလည်းလက်ခံတယ်ဝါအစ္စမာအီလာအစ္စမာပေါ်မှာကြာတဲ့ကျမ်းကိုလည်းလက်ခံတယ်ဝါအစ္ဆာအစ္ဆာပေါ်မှာကြာတဲ့ကျမ်းကိုလည်းလက်ခံတယ်ဝါယာကုဘာယာကုပေါ်မှာကြာတဲ့ကျမ်းကိုလည်းလက်ခံတယ်ဝလ်အဇ်ဘတ်အဲ့သူရဲ့တန်စင်မြေးဆက်မှာမွေးဖွားလာတဲ့အထဲမှာနဗီတမန်တော်တွေဖြစ်ပေါ်လာတဲ့ပုံမှာကြာတော့လဲလက်ခံတယ်ဝမာဥတီယာမူဆာနော်ထိုကဲ့သို့ပဲမူဆာကိုပေးတဲ့အရာကိုလည်းငါတို့လက်ခံတယ်ဝါအီဆာအီဆာကိုပေးတဲ့အရာကိုလည်းလက်ခံတယ်နော်ဝမာဥတီယာနဗီယူနာနဗီတမန်တော်တွေအားလုံးပုံမှာကြာတဲ့အရာကိုလည်းလက်ခံတယ်လို့ပြောလာရတဲ့မင်းရပ်ပင်ဒါတွေအားလုံးကအလထမနော်ဒီပုံကိုယ်တွေအားလုံးကအလထမနော်ဆေလွတ်တဲ့နဗီတွေဖြစ်တယ်လို့ဒီပုံကိုယ်တွေလက်ထဲမှာကြတဲ့ကျန်းကန်တော်၎င်းဖြာရိတ်တော်တွေပဲ၎င်းစိဟိပါခေါ်ကျန်းကန်ဖြစ်နေမရှိတော့ပဲနဲ့ living law ဖြစ်နေသူတို့လက်ခက်ထက်မှာကျင့်သုံးခဲ့တဲ့အရာတွေဒီမှန်ကန်နဲ့အလဘက်ကချပေးတဲ့အရာဆိုတော့လက်ခံတယ်လို့ပြောလိုက်လာနုဖတ်လေးကိုဘိုင်နာအာဒီမင်းဟွန်ဆိုတာအဲ့ဒီနဗီတမန်တော်တစ်ပါးနဲ့တစ်ပါးကြားမှာကွဲပြားခြားမမှုမရှိပဲနဲ့ငါတို့ကနော်လုံးဝအလိုက်နဗီတွေဖြစ်ကြောင်းလက်ခံတယ်အဲ့လိုမျိုးနော်ဝနာနုလာဟုမု슬လင်မူအေကငါတို့ဒါလင်အလားအမိန်ကိုနာခံတဲ့လူတွေဖြစ်တယ်လို့ပြောလိုက်တော့အလားကျွန်တော်တို့သင်ပေးတယ်အဲ့လိုမင်းပြောပြလိုက်လို့ပြောတယ်ဆက်ဒီနေ့မှာဘာတွေ့ရလဲဆိုတော့ဒီလူတွေလက်ထဲမှာရှိတဲ့ကျန်းကန်တွေမှာကျွန်တော်တို့ဖတ်လို့ရနော်အများကြီးတို့လည်းကြောင့်မလို့ဒီဘာကြောင့်ဒီအကြောင်းအရာတွေပြောလဲဆိုတော့တချို့တချို့နဗီတွေဆိုဆူလိမန်အလိုက်စလမ်ဆိုလို့ရှိရင်တို့ကဘာပြောလဲဆုံးကိုယ်အတက်နဲ့ရှိနေတဲ့နဗီတစ်ပါးအနေနဲ့ပဲတို့ကျန်းကန်တွေမှာဒီလိုပါတယ်နော်သူတို့ကျွန်တော်ကျန်းကန်တယ်မှာ note တုတ်ပြီးကြည့်တော့ဒါကအလားနေပါဘာပြောလဲအေးသူတို့ပြောတဲ့အတိုင်းမဟုတ်ဘူးနော်ဆူလိမန်အလိုင်စလမ်ကမြည်သည့်ဆုံးကိုယ်အတက်ကောင်မှာဒါကုံခဲ့တာကအပတ်ကလည်းကျွန်တော်ပြီးသွားပြီအတက်ကောင်မှာလိုက်စားတဲ့လူလည်းမဟုတ်ဘူးမင်းတို့ထင်တယ်လို့မဟုတ်စားပြန်ရင်းပြီးတော့တမန်တော်မြတ်လက်ထက်မှာချပေးတဲ့ကျမ်းမြတ်ခေါ်အောင်သူတို့ကျန်းကန်တယ်မှာပါတဲ့မှားယွင်းတဲ့အယူဝါဒသူတို့ပြောင်းလဲရတယ်သူတို့ဆရာသခင်ကြီးတွေပြောင်းလဲရတဲ့ဟာတွေကိုပါမှားကြောင်းခေါ်အောင်ငါထောက်ခံပြပြန်ပြီးတော့ထောက်ပြတာထိုကဲ့သို့ပဲနဗီတမန်တော်တွေအားလုံးနဲ့မှသူတို့တင်ကျင်တဲ့လူကိုကြတော့ဖခင်သားအဖြစ်နဲ့လက်ခံဟိုထပ်ပြီးတော့နှိမ်ကျင်တဲ့လူကြတော့ပညာမဲ့ဆိုပြီးတော့တုံထားတာရှိတယ်။နူးလိုက်စံကိုပညာမဲ့အနေနဲ့တုံထားတယ်အလားမင်းတို့ထင်တယ်လို့မဟုတ်ဘူးဆိုပြီးတော့ကျွန်တော်နူးလိုက်စံကြောင်းပါတဲ့ခါမှာပါသူတို့ကဒီလိုယူဆတာလေသူကတကယ်အတိတရားပြည့်တဲ့လူတစ်ယောက်ဟောအီဗရာဟင်ဟိုရင်ယာကုပ်လိုက်စံကိုတခါသူကပညာမဲ့အနေနဲ့သူတို့တုံထားတယ်ဆိုတော့ဒါကြောင့်ကျမ်းမြတ်ကုရ်အန်ကသူတို့ရဲ့အမားကိုရှိနေတာဟောဗာပြောမှန်နေလို့ရှင်ပါနေထောက်ပြနော်ဆိုတော့ဒါကြောင့်နဗီတမန်တော်ကျွန်တော်တို့ကလက်ခံနိုင်အောင်ပါဒါကြောင့်မို့ရှိတဲ့မဲ့နဗီရဲ့အားလုံးကျွန်တော်လက်ခံတာအဲတမန်တော်မြတ်တာတင်ကျွန်တော်တို့ခင်မှာဖွင့်နေကျွန်တော်တို့ကြံ့ကန်ယူလာတယ်ဒါကျွန်တော်တို့ရဲ့နဗီတမန်တော်ဖြစ်တဲ့ကျန်တာတွေအားလုံးအလာချပို့တဲ့နော်ဒါတော့မယုံရင်လည်းနဗီတဘာကုရ်အန်ကျမ်းများအရာနဗီတဘာဘာကိုညင်းညင်းသည်အစ္စလမ်သားတော်ကိုညင်းညင်းဖြစ်တယ်နော်အဲ့ကျွန်တော်တို့လည်းဒီတိုင်းပဲသူတို့လက်ဆက်မှာဒီတိုင်းချပေးခဲ့တာဒါပေမဲ့သူတို့ကဒီ upgrade လုပ်လိုက်တဲ့နဗီနဲ့ upgrade လုပ်လိုက်တဲ့ကျန်းကောင်တို့လက်မခံဘူးလက်မခံသူတို့နောက်မှနေခဲ့တယ်အလားတာကိုပြောခိုင်းတာနော်ဖိုင်အကယ်၍များတဲ့အာမန်နူဒီမစ်စလီမာအာမန်တုဘီဟီဆိုတာကအခုချပေးတဲ့ကျန်းကန်နဲ့နော်အခုပို့လိုက်တဲ့နဗီတမန်တော်ဖြစ်တဲ့တမန်တော်မြတ်ကိုနော်သူတို့တွေအနေနဲ့နော်လက်ခံလိုက်ယုံကြည်လိုက်ရင်ဘယ်တော့ကောင်းမလဲနော်တကယ်သူ့ရဲ့ဒီနဗီတမန်တော်နဲ့ဒီကျမ်းဂန်ကိုယုံကြည်တဲ့မွတ်စလင်တွေလို့သူတို့တွေလည်းပဲယုံကြည်လိုက်ရင်ဘယ်တော့ကောင်းမလဲတဲ့နော်ဖကတ်တိဟိတာဒူနဲ့တကယ်တော့ဖကတ်ဆိုအမှန်တကယ်အဟိတာဒူဆိုတာသူတို့လက်မှတ်ရအောင်နော်ဝိုင်းတဝက်လောက်အကယ်သူတို့မျက်နှာလွဲမယ်ဆိုတော့ဖအင်းနမဟွန်ဖီရှေကာကင်နော်သူတို့တွေမျက်နှာလွဲပြီးတော့မှတခါပြန်ပြီးတော့ပါလုံးလဲဆိုတော့သူတို့အငင်းခုံတွေပြုတ်လို့နော်တတမန်တော်နာမလဲသူတို့အငင်းခုံလုံးနေတာပဲဟိုဟာတွေပြပါတရားတွေပြပါမောင်မင်းကမဟုတ်ပါဘူးဒီလောက်သူတို့ထင်းထင်းရှားရှားသူတို့ကကျွန်တော်တာမန်အာရတ်တွေနဲ့ပူသိရတကယ်တမ်းကျတော့တမန်တော်မြတ်လက်ထက်မှာရှိနေတဲ့အာရတ်တွေကနလပိန်တို့မှနားမလဲတဲ့ပညာမဲ့တွေပါတယ်လို့ပညာရှိတွေလည်းရှိပြီမဲ့သူတို့မှနဗီမျိုးနွယ်တွေသူတို့ဓမ္မနဗီမပွင့်ခဲ့တဲ့အတွက်ကြောင့်သူတို့ကနဗီတွေပါတယ်ဆိုတော့သူတို့နားမလဲနော်ဒါပေမဲ့သူတို့တွေကတိတိရင်းနဲ့အတိခောက်ခဲ့တဲ့အတွက်အလားတောင်ပြောတာညင်းကုန်တယ်နော်ဖတ်ဆက်ယက်ဖီကိုမူလာဟုဆိုတော့မောင်မင်းအတွက်သူတို့နဲ့ညင်းကုန်မှုအတွက်နော်ရှင်ပြိုင်မှုအတွက်နော်အလားတပါးလေးလုံလောက်တယ်
ဆိုလို့တော့ဘေးမှာအမျိုးမျိုးညင်းမယ်အမျိုးမျိုးကောင်းမယ်ဟိုဟာလေးပြောတာဒီရတဲ့ဒီကောင်းနေတာတည်တည်ပြောတော့မမေမပူနဲ့သူတို့ကလည်းဒီတိုင်းပဲသွားမှာသူတို့လွတ်ပေးထားလိုက်အဲ့တော့သူတို့ရဲ့အငင်းကုန်ပြုတ်ဖို့သူတို့နဲ့ရှင်ပြီးတော့ပြောဖို့ဆိုဖို့အတွက်ငါလာလုံလောက်တယ်အဲ့လိုမျိုးပြောတာနော်ဝါဟွာဆမီလ်အလီအဲ့ဒီအရှင်ကခိုးဟာဆိုအလားပဲပြန်ပြောအဲ့ဒီအရှင်ကနော်အကျွင်းမဲ့ကြားတော်မူသောအကျွင်းမဲ့သိတော်မူသောအရှင်ဖြစ်တော်မူတယ်နော်အဲ့တော့ထပ်ပြီးတော့ပြောလိုက်စစ်ပကတလာဟိဆိုတာအလားရဲ့ဆေးရောင်တီးတကယ်တော့နော်အစ္စလမ်တာဇနာဆိုတာကတာဇနာဆိုတာတနည်းအားဖြင့်ပြောရင်စစ်ပကတလာဟိဆိုတာအလားဆိုးရတဲ့ဆေးရောင်အလားရဲ့ဆေးရောင်တီးဝမန်အာဆနုနော်မင်းနဲ့လိုက်စုပကတန်ဆိုတာနော်အလားတဲ့ပူပြီးတော့ကောင်းအောင်ဆေးအောင်ခြယ်နိုင်တဲ့လူရောရှိဦးမလားနော်ဝနာနုလာဟုအာဘီသူငါတို့တွေအားလုံးဟာတကယ်တော့ထိုအရှင်ကိုသာနော်ခဝေကိုးကွယ်ပြီးတော့နော်အမိတ်နာခံသူထိုအရှင်အမိတ်ကနာနာခံသူဖြစ်တယ်လို့ဖြစ်ကြတယ်ဆိုပြီးတော့ပြောလိုက်ပေါ့ပြောလိုက်ဆိုတဲ့စကားတော့မပါဘူးဆိုလိုတာကတော့အဲ့တော့သူတို့ကဘာမှာရှိတဲ့တာဂနာတွေကိုအစ်စ်အမှန်ရရှိတော်ညာလဲနော်ခေကာလာရွေလျားမှုအပေါ်မှာသူတို့ရဲ့ခေါင်းဆောင်တွေကခြေလဲတဲ့အပေါ်မှာသူတို့လက်ထက်မှာရှိတဲ့ကြမ်းကန်တွေတက်မှာအစ်စ်တင်နဲ့အတုတွေရောနေတယ်ဒါကိုအလားပြောနေတာအဲ့တော့သူတို့ကလည်းအယောင်ရှိတယ်ဒါပေမဲ့အလားရဲ့စိုးတဲ့ဆေးစိုးတဲ့အယောင်နဲ့အလားခြေတဲ့ဆေးအောင်နဲ့ကောင်းအောင်ဘလူကခြေနိုင်မလဲဆိုလိုတာကလူတွေအခုဒါကကျွန်တော်ဥပမာအနေနဲ့ပြန်ကြည့်မယ်ဆိုကဘာတဝက်မှာရှိနေတဲ့ဥပဒေတွေပြန်ကြည့်လိုက်ဆိုတော့အလားဥပဒေကိုဖယ်ပြီးတော့လူသားတွေရဲ့အတွေးခေါ်နဲ့အခြေခံတဲ့ဥပဒေတွေကဒါတွေကဘလောက်မြဲလဲဆိုတော့နော်ခစ်တခစ်ဥပမာအဝေးမကြည့်နဲ့ကျွန်တော်တို့ရုရှားနိုင်ငံလေးတစ်ခုကိုကျွန်တော်ဒါကြည့်လို့ရရုရှားနိုင်ငံမှာကျွန်တော်ဇာဗီယင်နေခစ်ကိုကြည့်မယ်ဆိုရင်နှစ်ပေါင်း80လောက်ပဲခံတယ်နော်ဇာဗီယင်တွေကခစ်ကောင်းခဲ့တဲ့အချိန်ဘလောက်ဒီဒါပေမဲ့ကြာလာတဲ့80ကျော်လာတဲ့အခါမှာကွန်မြူနစ်ဆိုတာပြောက်လာနော်သူတို့ဒီလီနင်ဝါရနဲ့သူတို့အုပ်ချုပ်ပြီးတော့ကျောက်လာတဲ့အခါမှာအဲ့ဒါလည်းတော်တော်ကြီးခစ်ကောင်းခဲ့တာပဲဒါပေမဲ့ခစ်ကောင်းရတယ်ပြောဒီနေ့ဒီပြန်ကြည့်ရင်ဒါကျွန်တော်မြဝါထင်းနဲ့တွေ့နိုင်တဲ့တမိုင်းကိုကျွန်တော်နဲ့အနီးကဆုံးပြန်ကြည့်မယ်ဆိုရင်ဒါသူတို့လူတွေရေးခဲ့တဲ့ဥပဒေဒါအခုသူတို့ခြေခဲ့တဲ့ဆေးပေါ့ပြန်ပြုတ်မယ်ဆိုရင်တော့အဲ့ဒါဘာသွားတွေ့လဲဆိုတော့80လောက်ပဲဘာအခုသွားပြီအစိမ့်စိမ့်အပေါ်မှာဖြစ်ပြီးတော့ဟာလာသူတို့ empire ကတစားစီဖြစ်သွားပြီမှာတခါလဲဟိုဘယ်လိုခေါ်မလဲဒီမိုကရေစီကိုပြန်လိုချင်ကြတယ်ဘာညာဘာလို့ဒီမိုကရေစီလိုချင်လဲဆိုတော့ဒီမိုကရေစီကလူတွေကเนาะလိုအပ်ချက်ကိုဖြည့်ဆည်းပေးတဲ့နေရာမှာတော့အကျုံးဝင်တယ်ဆိုတော့ကမ္ဘာဒီမိုကရေစီနိုင်ငံကြီးတွေပါလို့ပြောတဲ့နိုင်ငံကြီးတွေဥပဒေတွေအားလုံးဟာเนาะကျွန်တော်တို့ရဲ့ဒီကျမ်းဂန်ကျမ်းမြတ်ကုရ်အန်ရဲ့အခြေခံဥပဒေတွေကမြောက်များစွာယူလာတယ်ဒါကျွန်တော်ခဏခဏလည်းပြောတာခင်ဗျားတို့ဖတ်ကြည့်ပါအမေရိကန်ဥပဒေကိုပဲကြည့်ပါเนาะဒီနေ့ကျွန်တော်ဝက်စတာကြည့်လို့ရှင် preface ကိုဖတ်လိုက်တယ်ဆိုအခြေခံဥပဒေဆိုတာအများကြီးရေးထားပေးတယ်เนาะဆိုတော့ဒါပေမဲ့ကျွန်တော်ပြောချင်တဲ့သဘောကအလားရဲ့ဆေးအောင်တဲ့အလားနဲ့ပို့ပြီးတော့အယောင်ခြံနိုင်တဲ့လူဘလူရှိလဲဆိုတော့မေးတဲ့မိကောင်ကနော်အလားပြတဲ့လူနေမှုစနစ်နဲ့ပို့ပြီးတော့ကောင်းအောင်ရင်းနေတယ်လို့ကဘာမှမရှိဘူးဒါကိုကျွန်တော်ပြောချင်တာအလားလည်းပြောတာဒါကိုပဲပြောတာအဲကျွန်တော်တို့ကထောက်ကြည့်ရအောင်အခုနပြောတဲ့ဇာဗင်ခေ80ကိုကြည့်ခစ်ပြောင်းလာတဲ့ခါမှာဆိုရှယ်လို့ပြောဖို့လူတွေကမလို့ကျင်တော့ဘာလို့ဇာဗင်တွေကဘရင်စနစ်နဲ့အုပ်ချုပ်တယ်ဒါတွေကလည်းရှမ်းရှမ်းတောက်ခဲ့လို့ကဘာမှနာမည်ကြီးခဲ့တာနော်80ပြည့်သွားတာ80လောက်ပဝင်းရင်ကျော်လာတော့ဒီကောင်တွေကကွန်မြူနစ်တက်လာတာအာရှမ်းရှမ်းတောက်ပြီးတော့ကဘာကြီးတစ်ခုလုံးကလိုက်ပြီးတော့ဒီဥပဒေကိုလိုက်ယူကြနောက်ကြာတော့ဓာကြီးကပြန်ပြီးတော့80လောက်ကညင်ပြီးပျောက်သွားတာဆိုတော့ကျွန်တော်ပြောချင်တဲ့တဘောကလူတွေရေးဆွဲတဲ့နော်အခြေခံဥပဒေထက်အလားရေးဆွဲတဲ့ဥပဒေကပိုကောင်းတော့အလားပြောထားတာဒါကိုပြောပြကိုယ့်အတင်ပြောတတ်လိုက်အတူဟာဂျူနာနာဖစ်လိုက်ဗာအလားနဲ့ပတ်သက်ပြီးတော့မင်းတို့တွေကငါနဲ့လာပြီးတော့နော်ငါတို့နဲ့လာပြီးတော့ညင်းခုန်နေသလားလို့မေးလိုက်တယ်ဘောဟွာရပ်ဖို့နာဝရဘုကောတကယ်တော့အဲ့ဒီအလာဆိုတာငါတို့ရဲ့မွေးမြူဖန်ဆင်းတဲ့အရှင်ဖြစ်တယ်လို့မင်းတို့ကိုမွေးတဲ့မွေးမြူဖန်ဆင်းတဲ့အရှင်လည်းဖြစ်တယ်လို့ပြောလိုက်ဝါလနာအာအမားလို့နာငါတို့ရဲ့ကောင်းမှုငါတို့ရဲ့နော်လုံရက်ကငါတို့နဲ့အတူရှိမှာဖြစ်တယ်လို့ဝါလကွန်အာမားလို့ကောမင်းတို့ရဲ့လုံရက်ကမင်းတို့နဲ့အတူရှိမှာဖြစ်တဲ့ဝနာဟလို့လာဟုမုခလီဆူနော်ငါတို့ကတော့အဲ့ဒီအရှင်ကိုတော့ကြည်ပြူစွာနဲ့လက်ခံယုံကြည်တဲ့လူတွေဖြစ်တယ်လို့ငါပြောလိုက်အလားကျွန်တော်တို့တင်ပေးရနော်ဒါတွေကဘလူးအတွက်ပြောနေဟိုကာဖေမူရှိတွေကိုပြောနေတာမဟုတ်ဘူးကျွန်တော်တို့ကြည့်ရမှာကဒီနေ့ကျွန်တော်တို့လူတွေပြောနေတယ်ဟာဒါလည်းသူကလည်းတာသနာတစ်ခုပဲဗျာအဲသူတို့ဘာသာအနေနဲ့သူတို့ယက်တီလို့မရဘူးလားဆိုတဲ့စကားတွေကကျွန်တော်တို့ပြောနေတာကျမ်းမြတ်ကုရ်အန်တအုံလုံးမှကြည့်မယ်ဆိုဒီလူတွေအားလုံးဟိုအကြောင်းပြုပြီးတော့ကျမ်းမြတ်ကုရ်အန်ကကြားလာတာကျမ်းမြတ်ကုရ်အန်ကိုကျွန်တော်တို့ပတ်ဝန်းကျင်မှာရှိတဲ့ဒီမွတ်စလင်အများစုကဒီလိုမေးခွန်းတွေဘာကြောင့်ထွက်လဲလို့ကြည်ချင်းအားဖြင့်ကျမ်းမြတ်ကုရ်အန်ကိုဘယ်လောက်မှကျွန်တော်တို့
ဟိုရေဘူးရအားဖြင့်တော့မှတတန်းတစ်လျှောက်မှာတခါတော့ပဲမိမိတတိနားလည်ထားတဲ့ဘာသာနဲ့ဘာသာပြန်ပြီးသားနဲ့ပြန်ထားတဲ့ဘာသာရက်နဲ့တော့မဖတ်ဘူးဆိုတာကျွန်တော်တွေ့ရအဲ့ဒါကိုကျွန်တော်တို့ကအဲ့ဒီအာရတ်တွေကိုအခုကျွန်တော်တင်ပြတဲ့အာရတ်တွေကိုနော်သူအရှိတရားလို့တင်ပြတာမဟုတ်ကျွန်တော်ဒီဝါထိုင်ဝိုင်းမှာလာနားဆောင်လိုက်တာနဲ့ဒီလူတွေကနှစ်ပေါင်းထောင်လေးရရှိသွားပြီမရှိတဲ့အဖြစ်နဲ့ရက်နေတာဒါကျွန်တော်တို့ပြောလို့ရလုံးဝတာကာဖီမရှိတယ်ဘာလို့လဲဆိုတော့အလားပြောနေတာမင်းတို့တွေဒီလူတွေလက်မခံသွားလိုက်အေးဟိုလူတွေကကုံလွန်ခဲ့ပြီမှန်တယ်သူဘောကသူတို့လက်ထက်မှာရှိခဲ့တယ်မှန်ကန်တဲ့လူတွေပဲနာမည်ပါကြိုက်ပြီးပြောတယ်သူတို့အခုလက်ရှိတဲ့လူတွေကတော့ရက်နေလို့မရတော့ဘူးဘာလို့သူတို့လက်ထက်မှာသူတို့ကဘာရောက်လဲဆိုတော့သူတို့ကလမ်းကြောက်နေသူတို့လမ်းကလုံးဝသူတို့ရဲ့လက်နဲ့ရေးထားတဲ့အတွက်ကြောင့်ဒီပုံထဲမှာလမ်းကြောက်နေတဲ့လူတွေဖြစ်နေတယ်အဲ့တော့မင်းတို့ဒီလမ်းကိုလိုက်ဒါပေမဲ့သူတို့ကမလိုက်ဘူးမလိုက်နေမင်းတို့ထွားလိုက်ဒါသူတို့ပဲပြောခိုင်းတယ်ဒါကျန်တာကာဖီမရှိလို့ပြောခိုင်းတဲ့အားရတယ်မဟုတ်နော်အမ်တို့မဟုတ်တဲ့တကူးလူတဲ့တကူးလူနာနော်တပြောကြတယ်တဲ့နော်အင်နာအကန်နဲ့အစ္ဗရာဟိမ်တို့ဝါအစ္စမာအီးအစ္စမာအီးဝါအစ္ဆာဒ်နော်အစ္ဆာဒ်ဝါယာကုယာကုဝလ်အစ်ဘာဒ်နာတူရဲ့တာမီးတွေနော်ကာနူဟူဒန်အောက်နဆွာဟာတပြောတယ်သူကတမန်တော်ဒီလိုအရေးတွေကြားလာတယ်တမန်တော်ရှင်းပြအာဒါအစ္ဗရာဟိမ်ကဒီလိုငါတို့တူတူပဲဆိုတော့သူကဘာပြောလဲဆိုတော့နော်တမန်တော်သူကဒီလိုပြောကြမယ်အလားတည်တယ်သူတို့ပြောမှာလည်းတည်တယ်သူတို့ပြောရင်တော့ဖြေဖို့တမန်တော်ပြောတာနော်တကူးလူသူတို့ပြောကြတယ်တဲ့နော်အင်နာအေကန်တကယ်တော့ကွာအစ္စရာဟိမ်တို့အစ္စမာအင်တို့အစ္စာကတို့ယာကုဘ်တို့သူမျိုးနွယ်ဝလ်အစ်ဘာဒ်မျိုးနွယ်ဟာနော်ကာနူဟူဒန်အောက်နဆွာရာနော်သူတို့အားလုံးကယေဟူဒီနဆွာရာနီနဗီတမန်တော်တွေပဲဆိုပြီးတော့ပြောကြကိုယ်ပြောလိုက်တဲ့အာအန်ဒွန်အာလမ်မူနော်အမီလာဟူဆိုတာဟဲ့မင်းတို့ကမင်းမေးလိုက်ကွာတဲ့ကိုယ်မောင်မင်းပြောကြလိုက်တဲ့မင်းတို့တွေကအလားတဲ့မင်းတို့အတိလားအလားတိလားနော်မင်းတို့ပို့တိလားအလားပို့တိလားလို့မေးလိုက်ပါနော်ဝမန်အချင်းသူတိအဇလမမင်းမန်ကတမဆိုတော့အလတ်ထံတော်ဘာမှနော်အချင်းသူသူတယောက်ကထိန်ချမ်းပြီဆိုရင်တော့နော်နော်ရှဟာဒတ်တန်ဆိုတော့တတိထင်ရှားရှိတဲ့အရာကိုနော်အင်တဟူမင်းနလိုက်ဆိုတာအလတ်ထံနဲ့ထံတော်ဘာမှကြားရောက်လာတဲ့ဂျာရိတ်တွေကိုအချင်းသူသူတယောက်ကနော်ထင်ချမ်းပြီဆိုရင်တော့အဲ့ဒီလူထက်ရုပ်မာတဲ့လူအလတ်ထံတော်ဘာမှဘလူးမမရှိတော့တာအဆိုးဆုံးလူတွေပဲဝမလောဘီဂါဗီလင်အမတာမလူအလာကနော်သူတို့တွေရဲ့မင်းတို့တွေဆိုတာတာမလူဆိုတာကျွန်တော်တို့အားလုံးအပါဝင်ရှိတဲ့အတင်တို့တွေပြုတ်လုတဲ့အရာတွေအားလုံးကိုအလာကမေ့လျော့ပြီးတော့နော်လှစ်လူရှုထားမယ်လို့မထင်နဲ့အားလုံးအလားစီမှာ record ရှိတယ်လို့ပြောကြတာဆက်ဆိုလို့ရတဲ့ဘောကဒီပုံကိုယ်တွေကအလတ်ထံကကြားတယ်တကယ်တော့ကျွန်တော်တို့ဒါလေးကိုစောရကတဲ့ဆရာရှိဒီနေ့ကျွန်တော်အများဖတ်နေတဲ့ Bible နဲ့နော် Bible of Barnabas ဆိုပြီးတော့တခုရှိတယ် Barnabas Bible of Barnabas ဆိုတာသူ့ရဲ့ original မူရင်းကဒီနေ့ကျွန်တော်တို့အဲဂျာမနီနိုင်ငံရဲ့ပြလိုက်ထဲမှာရှိတယ်ဆိုတော့ဆိုလိုတဲ့ဘောကအခက်အဆက်ဆက်ပြောင်းလဲလာတဲ့ဟာတွေဒီနေ့ကျွန်တော်တို့မြင်တွေ့နေတဲ့မှာတမန်တော်ပွင့်မယ်ဆိုတော့တိုက်ရိုက်ပါတဲ့အခြေအမှမပါဘူးကျမ်းမြတ်ကုရ်အာန်ထဲမှာပါတယ်ငါနဗီတမန်တော်အီဆာကိုဆေလွတ်လိုက်တာကတမန်တော်မိုဟာမက်ဆိုတာနောက်ဆုံးပွင့်မယ်ဆိုတဲ့တရင်ကိုဘာလို့သူ့ကြားထဲမှာဗာပြားလေးမှလာဖို့မရှိတော့ဘူးလေတမန်တော်နဲ့တမန်တော်အီဆာနဲ့တမန်တော်ညက်နေရနှစ်ပေါင်း980ပတ်ဝန်းကျင်မှာကွာတဲ့နဗီဖြစ်တဲ့အတွက်ကြောင့်တမန်တော်ပွင့်လာတာနဗီတမန်တော်ဒီအဆက်ပြတ်ချိန်မှာပွင့်လာအဲ့ဒီအတွက်ကြောင့်တမန်တော်အီဆာကိုဆေလွတ်ခြင်းဒီတမန်တော်မိုဟာမက်သူ့ရဲ့ကျမ်းဂန်ထဲမှာဗာလာတမန်တော်မိုဟာမက်ပွင့်မယ်ကြောင့်အစ်စမုဟူအာမက်ဆိုပြီးတော့အဲ့ဒီနာမည်နဲ့နဗီတမန်တော်ပွင့်မယ်အကြောင်းအကြောင်းကြားဖို့အတွက်ငါစေလွတ်တာဆိုပြီးတော့ပြောတာဆိုတော့အဲ့ဒီတည်းမှာလုံးဝပါအဲ့ဒီကျမ်းထဲမှာပါเนาะဒါကြောင့်မလို့ကျွန်တော်တို့တတော်တို့ရုပ်သားတွေကသိဖို့လိုတဲ့အခြားဘာသာတွေအများကြီးရှိတယ်ကျွန်တော်တို့ခုနလိုဗုဒ္ဓဘာသာမှာဆိုလဲသူတို့အရိမတိယမြတ်စွာဘုရားဆိုတာနောက်ဆုံးပွင့်လာမဲ့ဘုရားတစ်ပါးအကြောင်းကိုကျွန်တော်တို့ဂေါရမမြတ်စွာဘုရားသူက BC 900လောက်ကဟောခဲ့တဲ့တရားသူတို့ကဗိဒကသုံးခုမှပါတယ်ပါတော့သူတို့လည်းစောင့်ဆိုတော့သူ့ကိုမြို့တယ်နော်အရိယာဆိုတာကနော်တူနိုင်ပွဲရာမရှိတော့မေတ္တရမေတ္တာရာ၌တူနိုင်ပွဲရာမရှိတော့ဖရာတော်ပွင့်မယ်အဲ့တော့အဲ့ဒီမှာသူ့ရဲ့ကျွန်တော်တို့ဘာခေါ်မလဲဆိုတော့တာဝကတွေကမေးတာပေါ့အဲ့ဒီဖရာတော်ပွင့်မလဲဆိုတော့နော်ဟိုဘယ်လိုခေါ်မလဲဆိုတော့အရှိမျက်စိမှတိုင်းဆိုတာမျက်စိမှဆိုအရှိအလယ်ပိုင်းမှာပွင့်မယ်လို့ပြောတာနော်တကယ်တော့
မေတ္တာအရာမှာတူနိုင်ပေါ်ရမရှိဘူးဆိုတဲ့စကားကိုကျမ်းမြတ်ကုရ်အန်ထဲမှာဝမာအရ်ဆလနာကအစ္လာရဟမတန်လလအာလမီငါအလာရှင်မြတ်ဒီမောင်မင်းတမန်တော်ကိုဆက်ကြဝလာအနန္တအတွက်မဟာကိယုဏရှင်ဖြစ်နေဆေလွတ်တာမဟုတ်ဘူးလားဆိုပြီးတော့မေးတဲ့မေးခွန်းနဲ့ပြုတ်လိုက်တာကောရမမြတ်စွာဘုရားဟောခဲ့တဲ့တရားမှာဒီလိုပဲပါဆက်တမန်မြတ်ကတနည်းအားဖြင့်တမန်မြတ်ပါကုရ်အန်ကရှင်မြတ်ကဘာကြီးမပြတ်ခင်ဆက်ကြမှာဒါနောက်ဆုံး upgrade လုပ်လိုက်တဲ့ရှင်းငံနဲ့တမန်တော်ပဲသို့တော့အဲ့ဒီတည်းမှာပါတဲ့ philosophy တွေအားလုံးဉာဏ်မာတွေအားလုံးဟာရှေ့အလာချပေးတဲ့ကျမ်းဂန်တွေနဲ့မူရင်းကျမ်းဂန်တွေနဲ့မချားတဲ့ဥပဒေတွေအထက်မှာပါတာအဲ့တော့ဒါတွေအားလုံးကလိုက်လို့လိုက်ရမှာလူတိုင်းလိုက်ရမှာနားမလဲလူကလိုက်ရမှာနားလဲလဲလူကမှာဒီကုရ်အန်ရကုဒ္ဒီယာအရင်အရင်ကျမ်းဂန်တွေရတဲ့လူကလည်းလိုက်ရမှာဒါ upgrade လုပ်တာဒါကိုပြောတယ်တိလကဥမ္မတုန်ကတ်ခလတ်တော်တကယ်တော့သာသနာဝင်တစုဟာရှိခဲ့ပြီသူတို့တွေကအခုတော့အားလုံးလွန်ခဲ့ပြီဆိုတော့ဆိုလိုတာအရင်အရင်ရှိတဲ့သာသနာတွေအားလုံးကသူ့အချိန်သူ့အခါနဲ့ရှိခဲ့တယ်ဒါပေမဲ့ဒါတွေအားလုံးကလွန်လေပြီးတော့ကာလကသာသနာတစ်ခုလာဖြစ်ခဲ့တာဒီနေ့ဒီကျမ်းဂန်ရောက်ပြီးတော့ဒီတမန်တော်မြတ်ရောက်ပြီးတဲ့နောက်ပိုင်းမှလာမလိုအပ်တော့ဒါကိုပြောချင်တာလာဟာမာကတ်ဆာဘတ်အဲ့တော့ငါသူတို့တွေကသူတို့ရဲ့စုဆောင်းတဲ့အရာကသူတို့နဲ့အတူပါမှာသူတို့ဝါလာကွန်မာကတ်ဆပ်တွန်မင်းတို့တွေတော့ကတော့မင်းတို့စုဆောင်းတာပါမယ်ဝါလာတတ်အလူနာအမကာနုယအမလူနာနော်သူတို့တွေလုပ်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့မင်းတို့ကိုလည်းစစ်ဆေးမေးမြန်းမှာမဟုတ်ဘူးဆိုလိုတဲ့ဘဝမင်းတို့မှန်တယ်ထင်ရနေတို့တော့မင်းတို့ရဲ့ဥစ္စာဒါအလားရှင်းမယ်အလားလည်းဒီတိုင်းပဲပြောတာနော်ကျွန်တော်တို့ရှင်းမဲ့ဥစ္စာကျွန်တော်တို့နိဗ္ဗာန်ဆိုတော့အဲ့တော့ဒါတွေကိုကျွန်တော်တို့ကဒီနေ့ကြည့်ရမယ်ကိစ္စတွေမှာနှစ်138မှာနော်ဖိုင်နမဟွန်ဖိရှေကာကျင်ရထိုသူတို့ဒီတဲ့ငင်းကုန်စက်ညင်ပဲပြုသူများစွာဖြစ်တည်ဆိုတာကနော်တကယ်တော့တရားဥပဒေရဲ့သဘောတရားအရာတမန်တော်မြတ်ကိုချပေးတဲ့ဒီကုရ်အန်ကသူတို့လက်ထက်မှာရှိနေတဲ့ကုရ်အန်ဟိုအရင်ရင်ကျမ်းဂန်နဲ့ဘာမှမကွာဘူးဘာဖြစ်လို့မကွာလဲဆိုတော့ကျွန်တော်တို့ဒီမှာကြည့်လို့ရတယ်နော်ဘာဖြစ်လို့လဲဆိုတော့ရုပ်စာလေးကိုကျွန်တော်တို့ကအများအားကျွန်တော်ခဏခဏတင်ပြတာတခြားရောက်မဟုတ်ဘူးနော်ကျွန်တော်တို့စူရာ98စူရာနာမေကုရ်အန်နော်စူရာဘိုင်ယနာဘိုင်ယနာဆိုတာထင်ရှားလက္ခဏာထင်ရှားတဲ့တသက်လက္ခဏာတစ်ခုလို့ပြောတာဘိုင်ယနာဆိုတာအလွန်တရာမှထင်ရှားတယ်လို့ပြောတာနော်ကျွန်တော်ဒီအရဲလေးကိုပဲကြည့်မယ်ဆိုရင်နော်လမ်ယကွန်ဆိုတာဖြစ်မီမဟုတ်သူတို့တွေကဖြစ်မီမဟုတ်အလ္လဒီနာကဖာရူနော်ကာဖဲမူရှိတွေကလည်းဖြစ်မှာမဟုတ်ဘူးထိုကဲ့သို့ပဲမင်အာလီကီတာနော်အဲလေကတပ်လို့ခေါ်တဲ့ရှေ့ကျမ်းဂန်ရတွေကလည်းဖြစ်မှာမဟုတ်ဘူးနော်ကာဖယ်ဆိုတာနဲ့မူရှရစ်ဆိုတာကျွန်တော်ခွဲဖို့လိုတယ်အဲ့တော့ကျွန်တော်တည့်ရသေးတယ်နော်မအလားခွဲပြောတယ်လမ်ညာကွန်သူတို့ဖြစ်မှာမဟုတ်အလဒီနာထူဒီမားကဖာရူကာဖယ်ဆိုတာကအလားလွဲလို့ကျန်တဲ့အရာကိုကိုယ်ွယ်ကောင်းကိုယ်ွယ်နော်အဲ့ဒါကာဖယ်နော်နောက်ပြီးတော့မင်းအဲလေကတပ်ဆိုတာကရှေ့ကျမ်းဂန်ရမူရှရစ်ဆိုတာကရှင်တွဲကိုယ်ွယ်လားအဲ့ဒါတွေကဘယ်နေရာမှာရှိလဲဆိုတော့တမန်တော်မြတ်ကမွေးဖွားရာပတ်ဝန်းကျင်မှာရှိတဲ့လူတွေအားလုံးကသူတို့တွေကမီလာတီအစ်ဗရာဟင်ဆိုပြီးတော့အစ်ဗရာဟင်ရဲ့တာသနာပဲအားလို့သူတို့ကနာမည်ကိုင်တယ်ကိုင်ပြီးတော့သူတို့ကအလောက်လည်းကိုးကွယ်သလိုအဲ့ဒီမှာသူတို့ရဲ့ဒီနတ်တွေကိုလည်းကိုးကွယ်တဲ့သဘောပေါ့အလာလည်းရှိတယ်နတ်တွေလည်းရှိတယ်ဆိုတော့ဟိုနတ်ရုပ်တုပေါင်း360ကျော်ရှိငါသူတို့ကဒါကြောင့်ဒီကျမ်းမြတ်ကုရ်အန်ကိုခင်ဗျားတို့ရှေ့ဆက်ဖတ်ရင်အကုန်လုံးတွေ့မှာဗါးတွေ့မှာလဲဆိုတော့ဝိစုတွေပေးမှာတော်လှူလို့ရှင်တော့မှဒါအလားအတွက်လည်းပေးတယ်အဲ့တော့အလားအတွက်ကတပုံဆိုလို့ရှိရင်အဲ့ဒီနတ်ဖရားတွေအတွက်ကိုလည်းသူကဝေစုဝေပုံနေသူကခွဲတယ်ဆိုတော့ဒါကြောင့်မလို့အလားမလို့ခြင်းနော်ကာဖယ်ဆိုတော့ငကိုတဲ့အလားကိုလက်မခံမဲ့ကျန်တဲ့ကိုလက်ခံတာအဲ့ဒီအာရကဘာမှာရှိနေတဲ့တမန်တော်မြတ်လက်ထက်ကတမန်တော်မြတ်မျိုးနွယ်အပါဝင်ရှိသည်မြတ်အာရမျိုးနွယ်တွေအားလုံးကသူကမူရှရစ်တွေဖြစ်တာအဲ့ဒါမူရှရစ်တွေကဘာလဲဆိုတော့သူကအလားကိုလက်ခံပြီးတာမီလာဒ်အစ်ဗရာဟင်ဆိုတော့ဘာလို့အစ်ဗရာဟင်တိဆောက်ခဲ့တဲ့เจ้าကညီနာမှာသူတို့ကကြီးတဲ့လူတွေဖြစ်တဲ့အတွက်ကြောင့်သူတွေကတနည်းတကဟတ်လက်ပြုလုပ်တယ်ဟတ်လုပ်တာအလားအတွက်လည်းလုပ်တယ်လို့တားကောင်တွေပဲတက်ပြီးသွေးတွေပါနေတဲ့ခါသွေးတွေရိုက်ပြီးပုံစံတွေစနစ်တွေကကွာသွားပြီဒါလည်းကျမ်းမြတ်ကုရ်အန်ကပြန်ပြီးတော့ update လုပ်တာဆိုတာဒါလည်းမဟုတ်ဘူးမင်းတို့ရဲ့သွေးတွေလည်းငါးစီရောက်တာမဟုတ်ဘူးမင်းတို့ရဲ့အသားတွေလည်းရောက်တာမဟုတ်ဘူးဘာမှမရောက်မင်းတို့ရဲ့စိတ်ထားကလည်းရောက်တာဆိုပြီးတော့ကုရ်အန်ထဲမှာပါတယ်ကုရ်ဘာနီတားကောင်တွေနဲ့ပတ်သက်ပြီးတော့နော်ဒါတော့ကျွန်တော်ပြောချင်တာကလမ်းမြကုန်သူတို့ဖြစ်ကြမှာမဟုတ်ဘူးစကားဆက်မိလို့ကျွန်တော်မို့တိတယ်ကျွန်တော်တို့တော့တခါတခါစဉ်းစားတာကာဖယ်နဲ့မူရှရစ်ကတူတူပဲလို့ကျွန်တော်ထင်တာအမှန်တကယ်တမ်းကျတော့ရှရစ်လောက်တယ်သူ့ဖက်ရှင်တွဲကိုးကွယ်တာ
ကိုဖလုတ်တယ်ဆိုတာလုံးဝအလားကိုလက်မခံဘူးနော်ထို့ကဲ့သို့ဒီမှာဘာကြီးလဲလမ်းမြကုန်သူဖြစ်ကြမှာမို့အလဒီနာထိုသူများကဖာတို့တွေ့ဖီတဲ့လူနဲ့မင်းအားလေကေတာထို့ကဲ့သို့ပဲဘလူလဲကြံ့ငယ်ရများနော်ဝါလ်မူရှရီကီနာနော်မူရှရီများလဲသူဖက်ရှင်တော့ကိုယ်ကတည်းကစွန့်လို့မွန်ဖက်ကီနာဆိုတာသူတို့စွန့်လို့ကြမှာမဟုတ်ဘူးတဲ့ဟတ္တာတာတရားဟုံးမို့လဘိုက်ရင်နာဆိုတာအလွန်တရာမှထင်ရှားတဲ့လက္ခဏာကြီးတစ်ခုလုံးထင်ရှားတဲ့အရာကြီးတစ်ခုလုံးရောက်လာပါလေရောက်လာသည့်တိုင်အောင်လဲသူတို့ရဲ့ဆွဲကင်ထားတဲ့အယူဝါဒတွေကိုသူတို့ဆွန့်လို့ကြမှာမဟုတ်ဘူးဆိုပြီးတော့ပြောတယ်ဆိုတော့ကျွန်တော်ကအလားပြောလိုက်တဲ့အကြောင်းအရာတစ်ခုပြောလိုက်တယ်အဲ့မှာကျွန်တော်ကသာဟာထင်ရှားတဲ့လက္ခဏာကြီးကဘာကြီးလဲမအလားပြန်ရှင်းတယ်ရဆူလို့မင်းနဲ့လာဟိဒါအလားထာမနဗီတပါးရောက်ရှိလာခြင်းယက်တလူဆိုဘန်မူတဟာရာအလွန်တရာမှတန်ရှင်းစင်ကြယ်တဲ့နော်ကျန်းကံပါကျန်းကံထဲမှာရှိတဲ့စာရွက်ပါစလုံးလေးတွေကိုဖတ်ပြတဲ့နဗီတပါးဆိုတာဆိုတော့တမန်နေမြတဲ့ကုရ်အန်ကိုညှိညွှန်းပြီးတော့ပြောတာနော်နဗီတပါးပွင့်လာတယ်အဲ့ဒီနဗီတပါးကအလွန်တရာမှတန်ရှင်းစင်ကြယ်တဲ့ကျန်းကံမှာစာရွက်ပါအထိပ္ပယ်လေးတွေကိုကျန်းကံကိုဖတ်ပြတဲ့ခါလို့ပြောတာကုရ်အန်နဲ့တမန်တော်ပွင့်ခြင်းကဒါအဲ့လောက်ကြီးထင်ရှားတဲ့လက္ခဏာရောက်လာတာတောင်မှသူတို့ရဲ့ဆွဲကင်ထားတဲ့အရာတွေကိုသူတို့စွန့်လို့မှမဟုတ်ဘူးလို့ပြောတယ်ကဘာလို့ဆိုလို့ကျင်လဲကုဖ်အလောက်တွေ့ပြီးတဲ့လူအဟလီကီတာရှေ့ကျန်ကန်ရမူရှိရီတမန်တော်ရဲ့ပဝင်းခြင်းမှာရှိနေတဲ့ရှင်တွဲကိုးကွယ်တယ်သူတို့ကတော့အလောက်ကိုးကွယ်တယ်ဣဗရာဟိမ်ရဲ့သာသနာကိုရထားလို့ဆိုအလောက်လည်းယုံတယ်နတ်ဖရားတွေလည်းယုံတယ်အဲ့ဒီလူတွေသူတို့တွေဒီအလွန်တရာမှထင်ရှားတဲ့လက္ခဏာရောက်ရှိလာသည့်တိုင်အောင်သူတို့ရဲ့ဆွဲကင်ထားတဲ့အယူဝါဒတွေသူစွန့်လို့ကြမှာမဟုတ်ဘူး။ဟလာအဲ့လိုပြောတာ။အဲ့တော့ပြန်ပြီးတော့ပြောတာအဲ့ထင်ရှားတဲ့လက္ခဏာရဆူးလို့မင်းနဲ့လာရက်တလူဆိုဖန်လို့တော့ဟာတာ။နဗီတပါးပဲအဲ့နဗီကအလွန်တရာမှတန်ရှင်းစင်ကြတဲ့ကျမ်းကောင်ဖတ်ပြ။ကုရ်အန်ကိုပြောတာ။နော်။ဖြီးရကုတ်တုံဘုံတိုက်ကြည့်မှာဆိုတာ။အဲ့ဒီတည်းမှာပါတဲ့အချက်လက်အားလုံးကအလွန်တရာမှမှန်ကန်စွာရေးသားပြီးဖြစ်တယ်။ဒါကအခုကျွန်တော်ပြောနေတာဘာလို့ဆက်ဆက်နေလဲ။ကျမ်းမြတ်ကုရ်အန်ကိုဟိုအခုနပြောတဲ့ဘာလို့လဲဗျာ။ဟုတ်ဥစမန်တခင်ရဆူဟာမကုရ်အန်ဖြစ်လာတယ်လို့ဘာလို့ဆိုတာပြောတာမှာဒီမှာအလားပြောတာဖီယာကုတ်တုံကိုကြိုက်ရင်မှာအဲ့ဒီကျန်းကန်ထဲမှာပဲပြည့်ညတ်ချက်တွေအားလုံးကကုတ်တုံဘူဆိုတာကုတ်တုံဘူဆိုတာကျန်းကန်များလို့အဲ့ဒီပြောတာအမှန်မှဖီယာကုတ်တုံကိုကြိုက်ရင်မှာဆိုတာအဲ့ကျန်းကန်တွေအားလုံးရဲ့အကြောင်းတွေဒီမှာပါပြီးတာဘယ်ဟာမှလဲဘယ်ဟာမှလဲအကုန်လုံးတော်ပြဝမတဖရကတကယ်တော့ကွဲပြားခြားနားခဲ့ခြင်းမဟုတ်အလဒီနာဥတ္တကိတာဟောရှစ်ကျန်းငံရရလက်ထဲမှာကြိုင်ထားတဲ့ကျန်းနဲ့အခုချပေးတဲ့ကျန်းနဲ့ကွဲပြားတာမဟုတ်ဘူးအစ်လာမင်ဘာအဒီမာဂျာအတမွန်ဘိုက်ရင်သားဆိုတကယ်တော့ခြားနာပြက်ကတခုပဲရှိတယ်ဥပရေရတူတူပဲအဲ့ဒီကျန်းငံကနောက်မှကျလာတာနောက်မှကျလာလွဲလို့ရှစ်ကျန်းငံပါဥပရေများနဲ့ကွဲပြားခြားနာခြင်းမရှိဘူးလို့အလားပြောနောက်မှကျလာတာလေခြားနာတာအဲ့လိုမျိုးပြောတာနော်ဝမအိုမေရူတဲ့အဲ့ဒီမှာအမိန်ပေးထားခြင်းမရှိအစ်လာလေရဘုသူလာမုခလီဆွေးနာဆိုတာအဲ့ဒီအလာကိုတဘာတဲ့ကိုကိုးကွယ်ကိုကလွဲလို့အဲ့ဒီအလာတဘာတဲ့ကိုအာယုံစူးဆိုင်စွာနော်ကိုးကွယ်မှုကလွဲလို့ဘာမှအမိန်ပေးထားခြင်းမရှိနော်လဟုဒီန်ဆိုတာကအဲ့ဒီတာသနာပေါ်မှာဖြောက်မှတ်တာရပ်ဖို့နော်ခုနာဖာအာဆိုတာတခါတဲ့အာယုံစူးဆိုင်စွာနဲ့ဝါယူကီမုဆလာနော်ဆလာတ်တိဆာဘဝယုတ်သူဇကာနော်ဇကာပေးဆောင်မှုဝဇာလီကဒီနုလ်ကိုင်ယီမာတကယ်တော့အဲ့ဒီဥပဒေများကမှန်ကန်သောသူတို့အဖို့နော်ဟိုဘယ်လိုခေါ်မလဲဆိုတာသာသနာပေါ့တလိုက်နဲ့ကျင်သွင်းမှာဥစ္စာဆိုတော့ဆက်ကျွန်တော်ခုပြောချင်တာကဘာမှမချာနာဘူးဒါရောက်လာတယ်ဒါရောက်လာပြီးတော့နောက်ပိုင်းမှာဘယ်သူမှယက်တီလို့မရဘူးတွတ်တူဘယ်လိုပဲယက်နေနော်ဆိုတော့အင်နလဒီနာကဖာရူဆိုအလားပြောတယ်ဧကာနဲ့မုတ်ချကာဖာများသည်နော်မင်းအားလေကိတာထိုကဲ့သို့ပဲကျန်ငံရများသည်ဝလ်မူရှိရီကီနာထိုကဲ့သို့ပဲမူရှိရီများသည်ဖီနာရီဂျန်နမခါလီဒီနာဖီဟာသူတို့တွေအားလုံးကဒီကျန်ငံပါဥပဒေကိုလိုက်နာကျင့်သုံးမှုမရှိတဲ့အတွက်တမန်တော်မြတ်နဲ့တမန်တော်မြတ်ယူလာတဲ့ကုရ်အန်ပေါ်မှာလက်ခံကျင့်သုံးမှုမရှိတဲ့အတွက်သူတို့သုံးမျိုးစလုံးနော်ဘယ်လိုတွေလဲကျန်ငံရတွေရှေ့ကျန်ငံရတွေနော်မူရှိရီလို့ခေါ်တဲ့သူ့ဖက်ရှင်တွဲကိုးကွယ်တဲ့လူတွေကာဖယ်လို့ခေါ်တဲ့လုံးဝအလကိုညှင့်ပဲ့တဲ့လူတွေသူတို့တွေကဂျန်နန်နဲ့တွားမှာဥလာဧကခုံရှရုလ်ဘရီယာနော်အဖန်ရင်းကန်တို့အနေနဲ့သူတို့တွေကလုံးဝဘယ်လိုခေါ်မလဲဆိုတော့အညံ့ဆုံးလူများဖြစ်ကြတာဖန်ရင်းကန်တို့အနေနဲ့မှာနော်
အဆုံးဆုံးလူတွေဖြစ်ကြတယ်ဒါသာဒီအရက်ကဒါနောက်ဆုံးပိတ်ကြတယ်ဒါနောက်ဆုံးပိတ်ပြောလိုက်တာကျွန်တော်တို့မှာဘာမှတန်လျာတော့မကြံအောင်ပြောပြလိုက်ရအဲသူတို့တွေအင်နလဒီနာအာမနုအကန်တဝင်ယုံကြည်တဲ့လူတွေနော်ဝါအမီလို့စွာလျာဒီကျန်ကန်ကိုရောကျန်ကန်မှာဥပဒေတွေကောနော်တမန်တော်မြတ်ကိုကောနော်ဥလာအီကောင်မို့ခိုက်ရယ်ဘရိယာအဲ့ဒီကုရ်အာန်နဲ့နော်အဲ့ဒီကုရ်အာန်ပါဥပဒေကောင်လိုက်နာကျင့်သုံးတဲ့လူတွေသာလင်နော်ဖန်ဆင်းကအရာတို့နဲ့အကောင်းဆုံးအမြတ်ဆုံးလူတွေဖြစ်ကြတယ်တဲ့ဂျဇာအိုဟွန်အင်ဒါရဘ်ဘီဟ်ဆိုတာအလ္လာဟ်ထာမှာသူတို့အစားဂျန္နာတုန်ဆိုတာဥယျာဉ်ဘုံနှမ်းများရှိတယ်အတနင်တက်ကြီးရီမင်တာဟတ်ယလ်အန်ဟာရ်နော်အဲ့မှာသူ့ရဲ့ဒီဥယျာဉ်ဘုံနှမ်းရဲ့အောက်မှာဆန်းကျောင်းနေရာစီးဖြာနေမယ်ခါလီဒီနာဖီယာအဘဒန်ဆိုတာသူတို့အမြဲထားဝရနေကြမယ်ရဒူရဲ့လာဟူအန်နဟွန်ဆိုတာအလောရှမက်ကသူတို့နှစ်တက်ခဲ့တယ်လို့ဝရဒူအန်နဟူဆိုတာသူတို့တွေကလည်းအလာကိုနှစ်တက်ခဲ့တယ်ဇာလိကလီမန်ခါရှီရဘ်အဲ့ဒီလူတွေကနော်အလောက်အကြောက်တရားရှိတဲ့လူတွေဖြစ်တယ်လို့ပြောတဲ့အတွက်ကြောင့်နော်ကျွန်တော်တို့ဒီအာရက်ဒီစူရာတွေကိုခဏခဏထပ်ပြောကြရမလို့ပဲနဲ့ဒီလူတွေဒီလုံးဝပြီးသွားပြီတွက်ပြီးသွားပြီဆိုတော့တို့တွေလည်းဂျန်နယ်နဲ့သွားမှာပဲအဲ့ဒါပဲကျွန်တော်ကြည့်ဖို့လို့ဟောဒီထဲမှာအဲစကားဆက်မိလို့နော်ဒါတော့အရေးကြီးတယ်နော်ကျွန်တော်စူရာ362ကိုကြည့်ပါနော်မာကာနာအစ်ဗရာဟီမိုယေဟူဒီယံဝလာနဆရာနီယာဆိုတာเนาะอิบราฮิมကယေဟူဒီလည်းမဟုတ်နဆရာနီလည်းမဟုတ်ဘူးရဲ့เนาะအလားပြောတာเนาะဝလာကင်ကာနာဟနီဖန်မွတ်စလင်မန်ဆိုတာအလွန်တရာမှဖြောက်မှတ်တဲ့မှန်ကန်တဲ့เนาะအမိတ်နာခံသူမွတ်စလင်တယောက်ဖြစ်တယ်ဝမာကာနာမီနလ်မူရှရီကင်သူကเนาะမူရှစ်တွေအနဲ့မှလည်းမဟုတ်ဘူးရဲ့เนาะဒီဥစ္စာ366 64မှာဗာပြောလဲဝမာအွန်ဇီလာတတောရာတ်ဝလ်အင်ဂျီလာအစ်လာမင်ဘာဒီဆိုတာကเนาะအဖလာတကေလူန်ဆိုအဲ့ဒီကာဗယ်မူရှိတိနဲ့အတူဒီအဟလီကီတာဘ်လို့ခေါ်တဲ့ရှစ်ကျမ်းဂန်ရတွေကတမန်တော်မြတ်စီမှာလာပြီးတော့ဟလာဒါငါတို့ကယဟူဒီတွေဝင်ရမယ်လို့နဆရာနီတွေဝင်ရမယ်လို့ဒါမှသာနမရမယ်ပြောတော့ဟလာအီဘရန်အလစ်လမ်ကယဟူဒီလည်းမဟုတ်နဆရာနီလည်းမဟုတ်နော်သူကအလအမင်းကိုနာခံတဲ့လူဖြစ်တယ်လို့နော်မင်းတို့တွေမှာဒီလောက်တော့အသိဉာဏ်နေရလားတဲ့နော်ဝမာအွန်ဇလတ်တောရာတ်ဝလ်အင်ဂျီလာအီလာမင်ဘာဒီဆိုတော့တော်ရကျမ်းတို့အင်ဂျင်ကျမ်းတို့ဆိုတာကသူတည်ပြီးတော့သူမရှိတဲ့နောက်ပိုင်းမှာကြားတဲ့ကျမ်းတွေဖြစ်တယ်ဆိုတော့မင်းတို့ပြောသလိုနော်ယဟူဒီလည်းမဟုတ်နဆရာနီလည်းမဟုတ်ဘူးဆိုပြီးတော့ပြောလိုက်တာဒါအဖလာတာကီလုံဒီလောက်တော့မှမင်းတို့မှအတိညာနဲလာရည်လားဆိုပြီးတော့ဒါသူကပြောတာဆိုတော့ကျွန်တော်တို့ဒါကိုကင်ဖတ်ပလီမာတော့မှဒါအစအဆုံးရေးထားဒါတော့သူတို့နဲ့ပတ်သက်လို့ကြားတဲ့အားရဖြစ်နော်ပေါ်မလိုက်နိုင်လို့